မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြမပြည်သူများအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါရစေ။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲအထိလိုင်းတိုမီတာ16မီတာစက္ကန့်တသမ3မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်ပါပြီ။မင်္ဂလာပါရှင်။ဩဂုတ်လ16ရက်နေ့အင်္ဂါနေ့ညမြစီမရေဒီယိုရဲ့သတင်းတွေကိုစတင်အတန်လှည့်နေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားတွေပေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ကျမကမှုပါ။ဒီကနေ့ညရဲ့သတင်းတွေထဲမှာတော့တိုက်ပွဲပြင်းထန်နေတဲ့ဖပွန် KI မှာစစ်ရှောင်တသိန်းဝန်းကျင်ရှိလာတယ်ဆိုတဲ့သတင်း။ပြစောတီစစ်တင်တဲ့တက်ရောက်ဖို့တော်တွေကမိုင်းဆွဲတိုက်ခိုက်ခံရတဲ့ဆိုရက်ပြည်တွင်းသတင်းတွေအပါအဝင်နောက်ဆုံးရနိုင်ငံတကာသတင်းတွေတင်ဆက်မှုမရွှေမိုးရဲ့လင်းညွတန်ဆောင်မအစီအစဉ်တို့ကိုနှံ့ဆင်ရဖို့ရှိပါတယ်။အဲဒီနောက်မှာတိုင်းရင်းသားတွေအတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုတင်ဆက်ပေးမှဖြစ်တာကြောင့်ဆက်လက်နှံ့ဆင်ဖို့ဖိတ်ခေါ်အပ်ပါတယ်။မင်္ဂလာပါခင်ဗျာထိတ်တန်းရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောက်ပါခင်ဗျာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဖြစ်တဲ့နိုလင်းဟေဇာဟာဩဂတ်စ်လ16ရက်မှာမြန်မာနိုင်ငံကိုပထမဆုံးအကြိမ်ခရီးစဉ်အဖြစ်ရောက်လာခဲ့တယ်လို့နိုင်ငံတကာသတင်းဌာနတွေကဖော်ပြပါတယ်ပဏိပခတွေဖြစ်ပွားနေတဲ့တိုင်းပြည်မှာအကြမ်းဖက်မှုတွေအလုံးချက်ချင်းရပ်တန့်ဖို့နဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေခွင့်ပြုဖို့ကုလအထူးလုံခြုံရေးကောင်စီကပြောကြပြီးနောက်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အထူးကိုယ်စားလှယ်ဖြစ်တဲ့နိုလင်းဟေဇာခရီးစဉ်ပေါ်ပေါက်လာတာဖြစ်ပါတယ်။နိုလင်းဟေဇာဟာပြီးခဲ့တဲ့နှစ်အောက်တိုဘာလမှာမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အဖြစ်ခန့်အပ်ခံခဲ့ရသူတဦးဖြစ်ပါတယ်။အခုခရီးစဉ်ဟာအထူးကိုယ်စားလှယ်အဖြစ်တာဝန်ယူတဲ့အချိန်မှာမြန်မာနိုင်ငံကိုပထမဆုံးအကြိမ်လာရောက်တဲ့ခရီးစဉ်တစ်ခုလည်းဖြစ်ပါတယ်။ဒီခရီးစဉ်မှာစစ်ကောင်ဆောင်တွေအပါအဝင်ကာလာရှေကြဖန်းစီထိမ့်သိမ့်ခံရတဲ့ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံဖို့ရှိမရှိကိုအသေးစိတ်ပြောကြားထားတာမရှိဘူးလို့ဝါရှင်တန်ပို့စ်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံဆိုင်ရာထူးကိုယ်စားလှယ်နိုလင်းဟေဇာဟာအာနာသိန်းစစ်ကောင်စီရဲ့ဖိတ်ကြားချက်အရမြန်မာပြည်ကိုလာဖို့ရှိတယ်လို့ပြီးခဲ့တဲ့မေလအတွင်းကသတင်းတွေထွက်ပေါ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။စစ်ရှောင်စခန်းကိုရောက်ရှိနေတဲ့ YUG နဲ့ TPDF ကခေါင်းဆောင်တွေဖမ်းဆီးခံရတဲ့တဲ့မှာရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ညောင်ရွှေမှာရှိတဲ့မြို့မရန်ကုန်ဖုန်ကြီးကျောင်းကစစ်ပေးရှောင်စခန်းမှာရောက်ရှိနေတဲ့ YUG ရွာငံမြို့ပြပျောက်ကြားအဖွဲ့နဲ့ TPDF တောင်ကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကခေါင်းဆောင်နှစ်ဦးဩဂုတ်လ15ရက်နေ့ညပိုင်းကဖမ်းဆီးခံလိုက်ရကြောင်းဒေသခံတွေထံကနေသိရပါတယ်YUG နဲ့ TPDF ကခေါင်းဆောင်တွေဖြစ်တဲ့ကိုကျော်ခန့်နဲ့ကိုမြတ်မင်းတို့နှစ်ဦးဟာစစ်မှားရေးမကောင်းတာကြောင့်စစ်ရှောင်စခန်းကိုရောက်ရှိနေခြင်းဖြစ်ပြီးတော့စစ်ကောင်စီလက်အောက်ခံရဲနဲ့ဌာနဆိုင်ရာဝန်ထမ်းတွေကညောင်ရွှေစစ်ပေးရှောင်စခန်းကိုလာရောက်စစ်ဆေးရမှာဖမ်းဆီးခံရခြင်းဖြစ်ကြောင်းသိရပါတယ်။စစ်ရှောင်စခန်းမှာသူတို့ဖုန်းကိုစစ်ဆေးချိန်ထွက်ပြေးတာကြောင့်မိသွားတယ်လို့သိရပြီးတော့ဆက်ဆက်သူတွေကိုရှောင်စီခြင်းကြောင့်ဒေသခံတို့ကမျက်စိမှောက်ကိုပြောပါတယ်။စစ်ကောင်စီတပ်ဟာညောင်ရွှေမြို့ကိုအရင်ကထပ်ပုံမှုကျက်မှတ်ပြီးတော့စောင့်ကြည့်လျက်ရှိနေကြောင်းလည်းသိရပါတယ်ရှင်။တနင်္သာရီတိုင်းဒေသကြီးမြိတ်မြို့နေမြိတ်လေစိတ်အနီးကံဖြားမြေနီလမ်းမှာဩဂတ်စ်လ16ရက်နေ့မနက်ကစစ်တင်တန်းတက်ရောက်ဖို့သွားနေတဲ့စစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့ကကားမိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်တယောက်သေဆုံးက9ယောက်ထက်မနည်းအပြင်းအထန်ဒဏ်ရာတွေရသွားတယ်လို့မြိတ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖကပြောပါတယ်။အဲ့ဒီအာနာသိန်းစစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့ပါတဲ့ကားကိုဩဂတ်စ16ရက်နေ့မနက်6နာရီမှာမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။နန်းထိုင်အောင်စစ်စင်ရဲ့အနေနဲ့ပြုလုပ်ခဲ့တာဖြစ်ကြောင်းမြိတ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖကတာဝန်ရှိသူတဦးကပြောပါတယ်။ဒါအပြင်မြိတ်မြို့ကိုစစ်ကောင်စီအဖွဲ့ကအကြီးအကဲတဦးရောက်နေကြောင်းသိရပြီးမြို့ပေါ်မှာလုံခြုံရေးတင်းကျပ်ထားကမြိတ်ကဲနာလဲမှာလေစစ်ကောင်စီတပ်သားတွေအများအပြားလုံခြုံရေးချထားတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာမိုင်းဆွေတိုက်ခိုက်ခံရမှုကြောင့်ထိခိုက်ဒဏ်ရာရခဲ့တဲ့ပြည်သူစစ်အဖွဲ့ဝင်တွေကိုမြိတ်စစ်ဆေးရုံကိုပို့ဆောင်ကဆေးကုသမှုခံယူနေတယ်လို့သိရပါတယ်ခင်ဗျာ။
နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နားဆင်ရမှာပါ။ဟာခါထန်တလန်အကြားတိုက်ပွဲအခြေအနေကိုဆက်လက်တင်ဆက်ပေးမှာပါ။ချင်းမြင့်နယ်ဟာခါမြို့နယ်ထန်တလန်မြို့အကြားတီးမြင့်ချောင်းအောက်ပိုင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတော့ဩဂုတ်လ15ရက်နေ့တိုက်ပွဲမှာစစ်ကောင်စီတပ်ကအရာရှိဩဂုတ်လ15ရက်နေ့မနက်7:00အချိန်မှာတီးမြင့်ချောင်းအောက်ဘက်မှာရှိတဲ့စစ်ကြောင်းရှိရာကိုတွားရောက်တိုက်ခိုက်ခဲ့တာလို့သိရပြီးတော့စစ်ကောင်စီတပ်ဖက်ကသိဆုံးမှုတွေအပြင်စက်တနက်တလက်အမေတနက်တလက်မော်တာဘုံးသီးနှလုံးနဲ့ကြီးစံအချို့တင်စီရမိတယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲကို CNA အပါအဝင် CDF ဆိုဖိုင် CDF ဟာခါ CDF ထန်တလန် CDF လောက်တူနဲ့အတူ CJDC ကရဲဘော်တွေကပူးပေါင်းတိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ပွဲဖြစ်တဲ့နေ့မှာပဲဟာခါမျိုးကိုစစ်ကောင်စီတပ်ကရဟတ်ရဲနဲ့လက်နက်ခဲယံ3ချိန်လောက်ပို့ဆောင်ခဲ့ကြောင်းသိရပါတယ်အဂုလာ14ရက်နေ့ညစေနိုင်အချိန်မှာလေတိုက်ပွဲဖြစ်ပွားနေတဲ့နေရာကိုချက်တိုက်လေရင်ဝဲကြည့်သွားတဲ့ကြောင်းသိရပါတယ်။စစ်ကောင်စီတပ်တွေဟာဟာခါတန်တလန်အကြားမှာရှိတဲ့တီးမြင့်ချောင်းတံတားကိုပြင်ဆင်မှုစ조사နေပြီးတော့တံတားပြင်ဆင်နိုင်ရင်တန်တလန်မျိုးကိုစစ်ကူနဲ့ထောက်ဖို့လုပ်ငန်းတွေအလင်းအမြန်လှုပ်ဆောင်နိုင်မယ့်အပြင်တန်တလန်မျိုးနဲ့အနီးတဝိုင်းထိန်းချုပ်နိုင်ပြီးချင်းကကွေတပ်ဖွဲ့တွေရဲ့လှုပ်ရှားမှုကိုချေမှုန်းနိုင်ဖို့အတွက်ပြင်ဆင်နေခြင်းဖြစ်ပါတယ်။လက်ရှိတိုက်ပွဲဖြစ်ပွားတဲ့နေရာဟာပျက်စီးနေတဲ့တီးမြစ်တံတားအောက်ပိုင်းမှာဖြစ်ပွားနေခြင်းဖြစ်ပြီးတော့စစ်ကောင်စီတပ်ကအောက်ဖက်ကတဆင့်ဇိုဖိနယ်ကိုဝင်ရောက်ပြီးထန်တလန်မြို့နယ်ကိုစုမှုဖို့ကြိုးစားနေခြင်းဖြစ်ကြောင်းစလိုက်ထန်ဒီကသုံးသပ်ပြောဆိုပါတယ်ဒါပေမဲ့ရာသီဥတုဆိုးရွားမှုနဲ့ချင်းကာကွယ်တပ်ဖွဲ့ဘက်ကအပြင်းထန်တိုက်ခိုက်နေမှုကြောင့်ရှေ့ဆက်မတူးနိုင်ပဲရှိနေပြီးတော့ကြည်ရိတ်ကာထပ်မံဖြည့်တင်းပြီးရှေ့သို့တက်ဖို့လည်းပြင်ဆင်လျက်ရှိပါတယ်လက်ရှိထွက်ပေါ်နေတဲ့73စီပြက်လက်တဲ့ဆိုတာသတင်းအမှားသာဖြစ်ပြီး73စီကိုအကန့်အသတ်နဲ့ရောင်းချရင်ဥပဒေအရအရေးယူမယ်လို့စစ်ကောင်စီကပသိမ်မြို့ကစီဆိုင်တွေကိုဩဂတ်လ15ရက်နေ့ကလိုက်လံပြောဆိုခဲ့တယ်လို့သိရပါတယ်73စီအယောင်းဆိုင်တွေကစီပြက်လက်တယ်လို့ပြောဆိုပြီးရောင်းချမှုရပ်တန့်ထားတာအကန့်အသတ်နဲ့ရောင်းချတာတွေကိုစစ်ဆဲတွေ့ရှိရင်ဥပဒေအရအရေးယူသွားမယ်လို့လည်းစစ်ကောင်စီကထုတ်ပြန်ကြေညာထားပါသေးတယ်အာနာသိန်းစစ်ကောင်စီရဲ့ကုံသွယ်မှုနဲ့ကုံစီစီးဆင်းမှုတွေမှန်ကန်မြန်ဆန်စေဖို့အတွက်ဗဟိုကော်မတီနဲ့တင်သွင်းတော်လှန်ဖြန့်ဖြူးရဲ့လုပ်ငန်းကြီးကြပ်ရဲ့ကော်မတီတို့က73စီဇေနုံမှန်ကန်စွာသုံးစွနိုင်ရည်နဲ့73စီပြက်လက်မှုမရှိစေဖို့အတွက်ဖြည့်တင်းမှုတွေကြက်မဲ့ကြိုးပန့်ဆောင်ရွက်နေတယ်လို့အဲ့ဒီထုတ်ပြန်ချက်မှာပြောထားပါတယ်ပသိမ်မြို့မှာ73စီအယောင်းဆိုင်တွေအားလုံးဟာစစ်ကောင်စီကသတ်မှတ်ထားတဲ့ဇေနုံအတိုင်းသာ73စီတွေကိုနေစဉ်ရောင်းချနေရတာပါ73စီပိုင်ရှင်တွေစီမှာ73စီတွေတော်လောင်ထားတဲ့အထင်နဲ့စစ်ကောင်စီကထုတ်ပြန်ခဲ့တာဖြစ်တယ်လို့73စီအယောင်းပိုင်ရှင်တူကမြစည်းမကိုပြောပါတယ်73စီဆိုင်တွေလိုအပ်တဲ့ပမာဏအတိုင်းရောင်းချပေးနိုင်တာမရှိလို့အကန့်အသတ်နဲ့ရောင်းချတာမလုပ်ရင်73စီလိုအပ်တဲ့လူပမာဏရဲ့20ရာခိုင်နှုန်းလောက်သာစီဝယ်ယူရရှိနိုင်မှာဖြစ်တယ်လို့အဲ့ဒီစီဆိုင်ပိုင်ရှင်ကဆက်ပြောပါတယ်ပသိမ်မြို့မှာဩဂတ်လ16ရက်နေ့မနက်ပိုင်းအထိ95လီတာကို2480ကျပ် 92 လီတာကို2400ကျပ်နဲ့ဒီဇယ်လီတာကို2900ကနေ2800ကျပ်ဝန်းကျင်အထိဈေးပေါက်နေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာစစ်ကောင်စီကအာဆီယံဘုံသဘောတူညီချက်၅ချက်ကိုအကြိမ်ကြိမ်လျှို့ရှုခဲ့တယ်လို့မလေးရှားနိုင်ငံသားရဲ့ဝန်ကြီးပြောတဲ့တဲ့မှာအနာသိန်းစစ်ကောင်စီအနေနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုပြစ်ဒဏ်တွေထပ်မံချမှတ်ခြင်းနဲ့ဒီမိုကရေစီအရေးလှုပ်ရှားသူတွေကိုကွပ်မျက်ခြင်းဟာအာဆီယံဘုံသဘောတူညီချက်၅ချက်ကိုလျှို့ရှုနေခြင်းဖြစ်ကြောင်းမလေးရှားနိုင်ငံဘက်ကပြောဆိုလိုက်ပါတယ်မလေးရှားနိုင်ငံသားရဲ့ဝန်ကြီးဆိုက်ဖူတင်အဗ်ဒူလာကဩဂုတ်လ16ရက်နေ့မနက်ပိုင်းမှာသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်ရေးသားဖော်ပြခဲ့တာပါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကိုအမျက်ဆုံးလွတ်ပေးရေးအမျိုးသားညီညွတ်ရေးအစိုးရ NUG အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC အပါအဝင်သက်ဆိုင်သူအားလုံးနဲ့ငြင်းချစွာပါဝင်ဆွေးနွေးရေးလုပ်ငန်းစဉ်စတင်ဖို့လဲသူကတောင်းဆိုလိုက်ပါတယ်မလေးရှားနိုင်ငံအနေနဲ့မြန်မာပြည်သူတွေနဲ့အတူရပ်တည်နေကြောင်းလဲထပ်လောင်းပြောကြားခဲ့ပါတယ်အနာသိမ်းပြီးနောက်ပိုင်းသွေးထွက်တန်ယူမှုတွေဖြစ်ပေါ်လာခဲ့တဲ့မြန်မာအရေးအတွက်အာဆီယံရေးပေါ်စည်းဝေးကိုအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာ2021ခုနှစ်ဧပြီလ24ရက်နေ့မှာကျင်းပခဲ့တာပါ။အဲဒီစည်းဝေးပြီးမှာမြန်မာအရေးဖြည့်ရှင်မှုအာဆီယံခေါင်းဆောင်တွေနဲ့အာဏာသိမ်းစစ်ခေါင်းဆောင်တို့အကြားမှုငါးချက်ကိုသဘောတူညီခဲ့ကြပါတယ်။အာဆီယံရဲ့ဘုံသဘောတူညီမှု၅ချက်ဟာ1မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေချက်ချင်းရပ်ပြီးသက်ဆိုင်သူအလုံးထိန်းထိန်းသိမ်းသိမ်းဆောင်ရွက်ကြဖို့2ပြည်သူတွေရဲ့အကျိုးစီးပွားအတွက်ငြိမ်းချမ်းတဲ့အဖြစ်တစ်ခုရအောင်သက်ဆိုင်သူအလုံးအပြုသဘောဆွေးနွေးကြဖို့3အာဆီယံအတွင်းရေးမှူးချုပ်ရဲ့အကူအညီနဲ့ဆွေးနွေးရေးလုပ်ငန်းစဉ်အကောင့်ထဲပို့နိုင်ရန်အာဆီယံဥက္ကဋ္ဌရဲ့အထူးကိုယ်စားလှယ်တအူကကြားဝင်ညှိနှိုင်းပေးရန်
လေအာဆီယံအသင်းရဲ့လူသားချင်းကူညီပေးမှုဆိုင်ရာအကူအညီပေးရေးဌာနကနေတဆင့်မြန်မာနိုင်ငံကိုအကူအညီများပေးဖို့နဲ့ငါသက်ဆိုင်သူအားလုံးနဲ့တွေ့ဆုံဖို့အာဆီယံအထူးကိုယ်စားလှယ်အဖွဲ့ကိုမြန်မာနိုင်ငံကိုဆက်လုပ်ဖို့စတာရီပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒီသဘောတူညီမှုတွေကိုစစ်ကောင်စီဘက်ကလိုက်နာခြင်းမရှိတဲ့အပြင်အရက်သားပြည်သူအများပြားကိုတပ်ဖြတ်ခြင်းစစ်ရာဇဝတ်မှုကျူးလွန်ခြင်းတွေကိုဆက်လက်ပြုလုပ်နေကြတာပါဆက်လက်ပြီးပြည်တွင်းသတင်းလာတွေကိုနားဆင်ရဖို့ရှိပါသေးတယ်ပြီးရင်တော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြပြပေးမှာပါရှင်အဲ့ဒီနောက်မှာမရွှေမိုးရဲ့လင်းညို့တန်ဆောင်းမအစီအစဉ် BNI Radio အစီအစဉ်တို့ကိုတင်ဆက်ပေးတော့မှာပါအခုကတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုစတင်တင်ဆက်ပေးပါတော့မယ်ကိုနေဦးမောင်ရဲ့တင်ဆက်မှုကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်အလုပ်တော်ဥက္ကဋ္ဌနန်စီပယ်လိုစီရဲ့ခီးစဉ်အပြီးရပ်ပိုင်းအကြောင်းဩဂတ်လ15ရက်တနင်္လာနေ့ကထိုင်ဝမ်ကိုအလုပ်တော်အမတ်တွေရောက်ရှိလာခဲ့တဲ့အတွက်တရုတ်ကပြစ်တင်ရှုတ်ချလိုက်ပြီးကျွန်းအနီးတစ်ဝိုက်စီရေးလေ့ကျင့်မှုတွေပြန်လည်စတင်လိုက်ပြန်ပါတယ်။ကွန်ကရစ်အကြီးတန်းအဖွဲ့ဝင်များရဲ့နှစ်ရက်ကြာခီးစဉ်ဟာတရုတ်ကကိုယ်ပိုင်အုပ်ချုပ်ခွင့်ရဒီမိုကရက်တစ်ထိုင်ဝမ်နဲ့ပတ်သက်ပြီးစစ်ပွဲအတွက်ပြင်ဆင်မဲ့အကြောင်းဂတိကဝတ်ကိုထပ်မံတက်တန်းတိုးပေးလိုက်တာလည်းဖြစ်ပါတယ်။မက်ဆာချူးဆက်ပြည်နယ်အထက်လွှတ်တော်အမတ်အက်ဒမာဂီဦးဆောင်တဲ့လွှတ်တော်အမတ်5ဦးဟာတနင်္လာနေ့ကတမဒဆိုင်အင်းဝမ်နဲ့တွေ့ဆုံခဲ့ကြောင်းတိုင်ပေရှိဝါရှင်တန်ရဲ့ယာယီတန်ယုံမှပြောကြားခဲ့ပါတယ်။ကိုယ်စားလှယ်အဖွဲ့ဟာအမေရိကန်နဲ့ထိုင်ဝမ်တို့အတွက်အဓိကကျတဲ့ကိစ္စရပ်များကိုကြဲကြဲပြန့်ပြန့်ဆွေးနွေးကာထိုင်ဝမ်အရာရှိများနဲ့အမြင့်ငင်းဖလှယ်ခဲ့ကြတယ်လို့၎င်းကဆိုပါတယ်။ထိုင်ဝမ်ရေလက်ကြားတစ်လျှောက်တည်ငြိမ်တဲ့အနေအထားကိုထိန်းသိမ်းထားဖို့နဲ့အင်ဒိုပစိဖစ်ဒေသရဲ့တာယာဝါပြောရေးနဲ့ဒီညရေးကိုအတူတကွထင်းသိမ်းလိုကြောင်းဆိုင်အင်းဝမ်ကလွှတ်တော်အမတ်များနဲ့တွေ့ဆုံစဉ်ပြောကြားခဲ့ကြောင်းသူမရဲ့ရုံးမှထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ယူကရိန်းကိုရုရှားရဲ့ကျူးကျော်မှုကအာဏာရှင်နိုင်ငံတွေရဲ့ကမ္ဘာကိုစနစ်တကျချိန်းချောက်မှုကိုပြသလိုက်ခြင်းဖြစ်ပြီးတရုတ်စစ်တပ်ရဲ့ချိန်းချောက်မှုကိုရင်ဆိုင်ရမှာပံ့ပိုးပေးနေတဲ့ဝါရှင်တန်ကိုကျေးဇူးတင်ကြောင်းသူမကပြောကြားခဲ့ပါတယ်။လာမယ့်သတင်းပတ်အတွင်းပြည်တိန်ထံမှလွတ်လပ်ရေးရတဲ့85နှစ်ပြည့်အထိမ်းအမှတ်အဖြစ်နေဆက်ဒေသမှာစီရေးပြခြေတက်ပွဲများဗျိုင်းတူကျင်းပမဲ့အိန္ဒိယနဲ့ပါကစ္စတန်တို့ဟာနက်ရှိုင်းနဲ့ယဉ်ကျေးမှုနဲ့ဘာသာစကားဆိုင်ရာဆက်နွယ်မှုများကိုမျှဝေခဲ့ကြပေမဲ့တမိုင်းကြောင်တစ်လျှောက်နှစ်နိုင်ငံဆက်ဆံရေးကတော့အကြမ်းဖက်မှုနဲ့သွေးထွက်တန်ယုံမှုတွေအောက်မှာနှင့်မွန်းနေခဲ့ပါတယ်။လူသံပေါင်းများစွာပါဝင်တဲ့လူမျိုးရေးအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေပြီးတဲ့နောက် 1948 ခုနှစ်ကတည်းကဟိန္ဒူအများစုနေထိုင်ရာအိန္ဒိယနဲ့မွတ်စလင်အများစုနေထိုင်ရာပါကစ္စတန်ဖြစ်ကွဲသွားခဲ့ပါတယ်။အဲ့ဒီအချိန်ကလေးကနှစ်နိုင်ငံကြားစစ်ပွဲ3ကြိမ်ဖြစ်ပွားခဲ့ပြီး၎င်းတို့အနက်နှစ်ခုမှာအငင်းပွားကက်ရှမီးယားဒေသနဲ့ပတ်သက်တဲ့စစ်ရေးတိုက်ပွဲများဖြစ်ပါတယ်။2019ခုနှစ်ကနောက်ဆုံးပဋိပက္ခအဖြစ်ကက်ရှမီးယားမှာလက်နက်ကိုင်တပ်ဖွဲ့ဝင်40တေဆုံးခဲ့ရတဲ့အသေးခံဘုံးခွဲမှုအပေါ်လက်တုံ့ပြန်တဲ့အနေနဲ့အိန္ဒိယဟာပါကစ္စတန်အတွင်လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ပါတယ်။ပါကစ္စတန်ကလည်းနောက်တရက်မှာ၎င်းဘက်ကစီးနင်းတိုက်ခိုက်မှုကိုစတင်ခဲ့ပြီးနောက်ပိုင်းမှာအိန္ဒိယတိုက်လေယာဉ်တစ်စီးကိုပစ်ချကာလေယာဉ်မှုကိုဖမ်းဆီးခဲ့တဲ့အတွက်ကမ္ဘာရံပတ်2ဦးကြားကပဋိပက္ခကိုအဆုံးအစွန်ထိရောက်ရှိစေခဲ့ပါတယ်။1959ခုနှစ်ကစတင်ခဲ့တဲ့လွတ်လပ်ရေးအထိမ်းအမှတ်နေဆက်စီးရေးပြခြေတက်ပွဲတွေဟာမရေမတွက်နိုင်တဲ့တန်တမာရေးပဋိပက္ခများနဲ့စီးရေးတိုက်ပွဲများကြားကြံ့ကြံ့ခံဆက်လက်ရှင်သန်ခဲ့ပါတယ်။ပူးပေါင်းဆောင်ရွက်မှုရဲ့တင်ကြတာတစ်ခုအဖြစ်ယူဆရပေမဲ့ပြည်ထောင်အများစုကပြိုင်ဆိုင်မှုပြင်းထန်တယ်လို့ခန်းစားမိကြောင်း AFP ကိုပြောဆိုခဲ့ပါတယ်။အိန္ဒိယနဲ့ပါကစ္စတန်ကဘယ်တော့မှမိတ်ဆွေမဖြစ်နိုင်ပါဘူး။ချစ်ကြည်ရင်းနှီးမှုတိုးတက်လာမယ်ဆိုရင်တော့တိတ်မကြခင်တယောက်ကိုတယောက်နောက်ကျောကိုဓာတ်နဲ့ထိုးကြလိမ့်မယ်လို့အိန္ဒိယဘက်ကအသက်26နှစ်အရွယ်ဟက်ရှာမန်ကပြောပါတယ်။ဆူကိုအလဲပတ်ရောက်ရှိနေစဉ်အတွင်းပြုံရက်အားလုံးဝအတည်ပြုနိုင်တဲ့နျူကလ িয়ার ဖြတ်သိမ်းရေးကိုတောင်းဆိုခဲ့တဲ့ကုလသမဂ္ဂအထွေထွေအတွင်းရုံးမှုချုပ်အန်တိုနီယိုဂူတာရက်စ်ကိုဩဂတ်လ15ရက်တနင်္လာနေ့ကဝေဖန်လိုက်ပါတယ်။တောင်ကိုရီးယားသို့နှစ်ရက်ကြာလာရောက်လဲပတ်ခဲ့တဲ့ဂူတာရက်စ်ကမြောက်ကိုရီးယားရဲ့နျူကလ িয়ার ကင်းစင်ရေးအတွက်၎င်းရဲ့ရှင်းလင်းတဲ့ဂရီကိုဝက်ကိုထုတ်ဖော်ပြောကြားခဲ့ပြီး၎င်းဟာဒေသတွင်းငြိမ်းချမ်းရေးလုံခြုံရေးနဲ့တည်ငြိမ်ရေးတို့ကိုစောင့်ကြည့်ပေးမဲ့အခြေခံရည်မှန်းချက်များဖြစ်တယ်လို့ဆိုပါရယ်မြောက်ကိုရီးယားက၎င်းရဲ့တပ်တမမြောက်ညူစမ်းသပ်မှုအားလှုပ်ဆောင်မှုပြင်ဆင်နေကြောင်း
ဝါရှင်တန်နဲ့တောင်ကိုရီးယားတာဝန်ရှိသူတွေကထက်တလဲလဲသတိပေးနေချိန်မှာ၎င်းရဲ့အခုလိုမှတ်ချက်များထွက်ပေါ်လာခြင်းဖြစ်ပါတယ်။ဒီအတွက်မြောက်ကိုရီးယားရဲ့ဒုတိယနိုင်ငံရေးဝန်ကြီးကင်ဆွန်ဂျောင်ကကုလသမဂ္ဂအကြီးအကဲအားအမေရိကန်ရဲ့ရန်လိုတဲ့မူဝါဒအတွက်ဗက်လိုက်နေခြင်းဖြစ်ကြောင်းစွပ်စွဲပြောဆိုခဲ့ပါတယ်။တမာတမတ်ကြပြီးတရားမျှတမှုကင်းမဲ့တဲ့ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ရဲ့ပြောကြားချက်ကိုစိတ်မကောင်းစွာနဲ့ညှင်းပယ်ကြောင်းနိုင်ငံပိုင်သတင်းအေဂျင်စီ KCNA မှာဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားရဲ့ပြည်ပြေဆုံးပြီးခိုင်မာတဲ့နျူကလ িয়ার ဖြတ်သိမ်းရေးကိုတောင်းဆိုခြင်းကနိုင်ငံရဲ့အချုပ်အခြာအာဏာကိုထိပါခြင်းဖြစ်ကြောင်းကင်ဂျုံအန်ကပြောကြားလိုက်ပါတယ်။မီးတောက်ပေါ်ကိုတက်စီလောင်းသလိုအန်ဒီယရှိတဲ့စကလုံးနဲ့လောက်ရက်တွေကိုဆင်ခြင်ဖို့ကုလအတွင်းမှုချုပ်ဂူတရက်စ်ကိုအကြံပြုခြင်းတယ်လို့၎င်းကဆိုပါတယ်။ကာဇာကမ်းမြောင်ရှိဟားမတ်စ်များထိန်းချုပ်ထားရာပါလက်စတိုင်းနယ်မြေအတွင်းစစ်စင်ရေးအတွက်အသုံးပြုရန်တူးထားတဲ့ဥမင်လိုင်ကောင်းတစ်ခုကိုရှာဖွေတွေ့ရှိခဲ့ပြီးပြန်လည်ပိတ်ဆို့ခဲ့ကြောင်းအစ္စရေးစစ်တပ်ကဩဂတ်စ်လ15ရက်တနင်္လာနေ့မှာပြောကြားခဲ့ပါတယ်။စစ်သွေးကြွအုပ်စုဟာဒီဥမင်လိုင်ကောင်းကတဆင့်တိုက်ခိုက်ရေးသမားများလျှို့ဝှက်စိတ်ဝင်ပြီးအကျဉ်းသားလဲလှယ်ရေးမှအသုံးပြုဖို့အစ္စရေးစစ်သားများနဲ့အရဲသားများကိုဖမ်းဆီးရန်ရည်ရွယ်တူးဖော်ထားခြင်းဖြစ်တယ်လို့အစ္စရေးကပြောပါတယ်။ကာဇာကမ်းမြောင်မြောက်ပိုင်းကနေတူထားတဲ့ဟားမတ်စ်အကြမ်းဖက်တွေအသုံးပြုဖို့လမ်းကြောင်းနှစ်ခုပါတဲ့ဥမင်လိုင်ကောင်းကိုအစ္စရေးစစ်တပ်ကတွေ့ရှိခဲ့တာဖြစ်ပြီးအစ္စရေးပိုင်နယ်ထဲသို့ဖြတ်တန်းသွားကြောင်းကာဇာတပ်ခွဲရဲ့တပ်မှူးနမ်ရော့အလိုနီကပြောပါရယ်ဒါပေမဲ့ဥမင်ဟာမြေအောက်ကွန်ကရစ်အတားဆီးတစ်ခုမှာရပ်တန့်နေပြီးကာဇာကမ်းမြောင်အနီးကအစ္စရေးအတိုက်အဝန်းကိုချိန်းချောက်မှုမပြုလုပ်နိုင်ခဲ့ကြောင်း၎င်းကပြောကြားခဲ့ပါရယ်ပါလက်စတိုင်းတော်လှန်ရေးဟာအစ္စရေးရဲ့မောက်မာမှုနဲ့ယာဇဝတ်မှုများကိုစန့်ကျင်ရန်မိမိရဲ့စွမ်းရည်ကိုမြင့်တင်ရန်နီလန်အားလုံးကိုအသုံးပြုပိုင်ခွင့်ရှိတယ်လို့ဟားမတ်စ်ကတုံ့ပြန်ခဲ့ပါတယ်။ဂါဇာကမ်းမြောင်ဒေသမှာအစ္စရေးနဲ့အစ္စလာမ်ရဲ့ဂျီဟတ်စစ်သွေးကြွာများအကြား၃ရက်ကြာပဋိပက္ခဖြစ်ပွားပြီးနောက်သတင်းတစ်ပတ်အကြာမှာယခုလိုသတင်းထွက်ပေါ်လာခြင်းဖြစ်ပါတယ်။အဆိုပါပဋိပက္ခအတွင်အစ္စလာမ်ရဲ့ဂျီဟတ်တိုက်ခိုက်ရေးသမားများနဲ့ကလေး၁၉ဦးအပါအဝင်အနည်းဆုံးပါလက်စတိုင်းလူမျိုး၄၉ဦးသေဆုံးခဲ့ပြီးအစ္စရေးဘက်က၃ဦးဒဏ်ရာရရှိခဲ့ပါတယ်။လူဦးရေ၂.၃သန်းနေထိုင်ရာကန်ရန်နယ်မြေဖြစ်တဲ့ဂါဇာရှိအုပ်စုများဟာအဆိုပါနေရာအားဟားမတ်စ်တို့သိမ်းယူပြီးနောက်အစ္စရေးကပိတ်ဆို့ထားခဲ့တဲ့2009ခုနှစ်ကစပြီးဥမင်များကိုအသုံးပြုခဲ့ကြပါတယ်။မောင်ကိုသမားတွေဟာအိမ်သုံးပစ္စည်းများမှစပြီးကားများနဲ့လက်နက်များအထိအားလုံးကိုတင်သွင်းရန်အီဂျစ်နယ်စပ်မှာဥမင်လိုင်းကောင်းကွန်ရက်များပြုတ်လုခဲ့ပြီးမကြသေးမီနှစ်များအတွင်းကအဆိုပါဥမင်အများစုကိုအီဂျစ်ကဖျက်ဆီးပစ်ခဲ့ပါတယ်။အခုဆက်လိုက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုတင်ဆက်ပေးပါမယ်။ကရင်မျိုးသားအစည်းအရုံး KNU တမဟာ9ထိန်းချုပ်နေမြေဖပွန်ခရိုင်မှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ရှောင်းပြည်သူသတ်သိမ်းဝန်းကျင်ရှိလာပြီလို့ကရင်မျိုးသားအစည်းအရုံး KNU ရဲ့စည်ရင်းမှာဖော်ပြထားပါတယ်။ဖပွန်ခရိုင်အတွင်းကလူတော်မြို့နေ၊ဒွေလုံးမြို့နေနဲ့ဘူးတော်မြို့နယ်အတွင်းကစစ်ရှောင်းပြည်သူတပ်သိမ်းဝင်းကျင်ရှိလာနေပြီးအဲ့ဒီမျိုးနယ်တွေဟာအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ရဲ့မကြာခဏလေကြောင်းတိုက်ခိုက်မှုကိုခံနေရတဲ့မျိုးနယ်တွေဖြစ်ပါတယ်။ဒေသတွင်းလေယာစိုက်ပျိုးရေးကိုအဓိကထားလုပ်ကိုင်နေရတဲ့ကရင်ဒေသခံတွေဟာတိုက်ပွဲကြောင့်လုပ်ငန်းခွင်တွေကိုစွန့်ခွာပြီးထွက်ပြေးတိမ်းရှောင်နေကြရာစားနပ်ရိက္ခာတွေကိုဖြစ်တင်ပေးနေပေမဲ့အရေအတွက်တိုးလာတဲ့အတွက်ရိက္ခာမလုံလောက်တဲ့အခြေခံပြဿနာတွေရှိနေတာဖြစ်ပါတယ်။ကဲရွေးပြောခွင့်ရသူဘဒိုစော့တော်နီကညီစီမကိုအခုလိုပြောပါလေ။ဟုတ်ကဲ့တခြားတော့ပဲရှိနေတယ်ဒါလူလုံးတဲ့ဥစားလူတိုင်းရစ်စနာတော့ကောင်းမှုကြတဲ့ဆိုတော့ဟိုအဓိကတော့တိုက်ပွဲဖြစ်နေတဲ့ကိစ္စပေါ့နော်အဲ့ဒါကအဓိကကြပါတယ်။ရတီဝူဖောက်ပြောင်းနေဖြစ်တာတော့မရှိတော့ပါဘူး။နည်းနည်းပါးပါးတော့ရှိတာပေါ့တော်တော်ရုန်းကန်နေရတဲ့အနေထားမှာတော့ရှိပါတယ်။ဒါပေမဲ့ဟိုတလောက်ချီလို့မမတော့ပြဿနာတော့မဖြစ်တော့သေးဘူးလို့မြင်နေရပါတယ်ရှာ။ KNU ရဲ့ထိန်းချုပ်နေမြေတွေဖြစ်တဲ့ဒုသထုံခရိုင်တမဟာတိတောင်ငူခရိုင်တမဟာ2ညောင်လေးပင်ခရိုင်တမဟာ3ဘိတ်ဒဝေခရိုင်တမဟာ4မုတော်ခရိုင်တမဟာ5နဲ့ဒုပလာခရိုင်တမဟာ6နေမြေတွေမှာနေစဉ်ထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ရှောင်တွေလည်းတိုးလာနေတာဖြစ်ပါတယ်။အဲ့ဒီအထက်က KNU တမဟာ1နဲ့တမဟာ3နေမြေတွေမှာထွက်ပြေးနေရတဲ့စစ်ရှောင်ဒုက္ခသည်အများဆုံးရှိနေပြီးလူပေါင်း35,000ကျော်လောက်စစ်ဘေးတန်းချောင်နေကြရတယ်လို့ဩဂတ်စ်လ16ရက်နေ့မှာ KNU ဖက်ကထုတ်ပြန်ခဲ့ပါတယ်။ကရင်ပြည်နယ်တစ်ခုလုံးမှာဆိုရင်တော့စစ်ဘဲဒုက္ခသည်အရေအတွက်စုစုပေါင်းဟာ2,500,000လောက်ရှိတယ်လို့ဗဟိုပြောခွင့်ရသူဘဒိုစောတော်နီကပြောပါတယ်။
Lashima mo a samapye yuatunni de adwe, tode ma te to ni tai nejaya de sishang de adwe, a mo a gane siwa malo laupe, lo echetwe miaso a shine de lo, kuni kese pene tu de ap yobari. Kaye amyoda a siyon ke an yu name yema, sitaga ana dendi nao, name ye can ke an a letter pwe wendu ne, sikang si de, bichia pupang tato a ja, ta jobian type wede pintan lakebi, lasin type we, janeshi pipwa ni raba. ကရင်ပြည်နယ်မှာအရင်ကကြေးလက်ဒေသတွေမှာပဲတိုက်ပွဲဖြစ်ပွားတဲ့ရှိပေမဲ့လက်ရှိအချိန်မှာမျိုးပေါ်ဒေသမှာရှိတဲ့စစ်ကောင်စီလက်အောက်ခံရဲစခန်းတွေအထိပါတိုက်ခိုက်မှုခံနေရတာကြောင့်တိုက်ပွဲကြကြပြန့်ပြန့်ဖြစ်လာနေတာတွေ့ရပါတယ်။ဒီလိုဝင်ရောက်တိုက်ခိုက်ရတာဟာ KNU ရဲ့မူဝါဒအရာဆရာနာရှင်စနစ်ကိုဖြုတ်ချရတဲ့အတွက်တိုက်ခိုက်ရတာဖြစ်တယ်လို့ KNU ဘဟုပြောခွင့်ရသူဘဒိုစောတော်နီကအခုလိုဆက်ပြောပါတယ်။ဒါတော့ကျွန်တော်တို့ကဗာကြောက်ဖြစ်လဲဆိုတော့ဒါစစ်နာရှင်စနစ်ကြောက်ပဲလားဒီစနစ်ကမရှိဘူးဆိုတဲ့ဒီဟာကဘာမှဖြစ်စရာကြောင်းလေအဲ့တော့ဒီဟာတွေဟိုရင်ဆိုင်ပြီးဆိုကြတဲ့အတိုင်းနောက်ဆက်တော့ကြည့်လာမယ့်ဟာကျွန်တော်တို့ကြိုးရ
တ်ဖွဲ့နဲ့အာနာသိန်းစစ်ကောင်စီ BGF ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲပေါင်း260နီးပါးဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်400နီးပါးသေဆုံးခဲ့တယ်လို့ KNU ဗဟိုရဲ့လာရှုပ်မှတ်တမ်းတွေမှာဖော်ပြထားပါတယ်ခင်ဗျာမန္တလေးမုံရွာကားလမ်းပေါ်ခီးတဲ့တင်ကမိုက်ဆွဲခံရမှုအခြေအနေကိုဆက်လက်နှာစင်ရမှာပါစကိုင်းတိုင်းမြင်းမုံမျိုးနဲ့ဂွေးပင်တော်ကြီးရွာအနီးမန္တလေးမုံရွာကားလမ်းပေါ်မှာအော်ဂူလာ12ရက်နေ့ကခီးတဲ့တင်ကတစီမိုင်းဆွဲခံရတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးနောက်ဆက်တွဲအခြေအနေတွေစစ်ကောင်စီတပ်ဖက်ကပြောဆိုချက်တွေအပေါ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံစီကိုမြင်းစိမရဲ့သတင်းတောက်ဂျာမောင်ကဆက်သွယ်မေးမြန်းထားပါတယ်။စစ်ကြောင်းထွန်းနေစေဖြစ်တာကြောင့်ဒေသခံတွေရဲ့လုံခြုံရေးအရာတပ်ဖွဲ့အမည်ကိုအခုတည်းမှာထည့်သွင်းမဖော်ပြထားပါဘူး။ဆက်လက်နှာစင်ပါရှင်။ဒီဩဂတ်လ12ရက်နေ့ကဒီစကိုင်းတိုင်းမြင်းမှုမြို့နယ်ဂွေးပင်တော်ကြီးရွာနာဒီမန္တလေးမုံရွာလမ်းမပေါ့အဲ့ဒီမှာ express ကတစီမိုင်းဆွဲခံရတယ်ဆိုပြီးတော့သိရတယ်အဲ့ဒီဖြစ်စဉ်အသေးစိတ်လေးကိုလည်းပြန်ပြီးတော့ပြောပြပေးပါအောင်ဒီကားကတရင်းကဆိုတာတမတ်ကျော်ရှိတယ်ဒီကားကနေမှာဟိုကျွန်တော်တို့ဒီနံပါတ်နဲ့ပေါ့နော်ဒီနံပါတ်နဲ့ဒီကားကိုပဲဆိုလိုတာပါတခြားကားတွေကိုဆိုလိုတာမျိုးတော့မဟုတ်ဘူးတုံးကျင်ရှိသွားပြီဒီကောင်ဖီလို့အခုဒီကိုရဲနာမထောက်ပြီးတယ်အဲ့လိုမျိုးတင်ရတာတုံးတင်ရှိပါပြီဒီလိုလက်နက်တွေကိုလက်နက်တွေကိုတွေ့တယ်ပေါ့နော်အဲ့လိုဒီခါလေးထောက်ပို့လုပ်ပြီးတော့ပြီးတော့တင်ရတဲ့ဟာပေါ့အဲ့ဒီတစ်ခေါက်ကမေးချိန်ကဒီကစားထွက်တဲ့ဟာကိုကျွန်တော်တို့ကတင်ရလာတယ်အဲ့တော့တော်တော်များများကလည်းကြိုးစားတဲ့ဟာကြီးရှိတယ်ဟိုမှားရမိုင်းဆွဲတာတွေပါလိမ့်ဆိုပြီးတော့ဒီလိုဖြစ်ခဲ့တာတွေပါလိမ့်ဆိုပြီးတော့တင်ရနေမှာတွေ့ရတယ်ပေါ့နော်အဲ့ဒါအမှန်တကယ်တော့မှားရမိုင်းဆွဲတာမဟုတ်ပါဘူးဒီခါစီရင်ချပြီးတော့ကိုကျွန်တော်မိုင်းဆိုပြီးထားလာပါဒီလိုဆိုပြည်သူတွေထိတဲ့အောင်ကျွန်တော်တို့တခုမှမလုပ်ခဲ့ပါဘူးတရင်းနဲ့မှပါတယ်လို့ပြည်သူထိလိုက်တဲ့ဆိုခါတော့မှမရှိပါဘူးဒါမှမဟုတ်ဘုန်းကြီးတွေပါတော့လက်ကျော်နေနေဖြစ်တယ်အဲ့ဒါလည်းချက်ချင်းပဲပြည်ုံပို့ရဘုန်းကြီးတွေတော့တော့မှလက်ထားနေတော့မရှိဘူးအကောင်လုံးပြန်လုပ်ပြီးလိုက်တယ်ဟုတ်ကဲ့ပါပုံမှန်ဆိုရင်စစ်ကောင်စီကားတွေကိုမိုင်းဆွဲတဲ့အခါမှာစစ်ကောင်စီဘက်ကတေတာတွေလည်းရှိတယ်ပေါ့နော်အခုတစ်ခေါက်မိုင်းဆွဲမယ်ဆိုတဲ့အခါမှာကားပေါ်မှာပြည်သူတွေလည်းပါလာနိုင်တယ်ဆိုတော့ပြည်သူတွေမထိခိုက်အောင်မိုင်းဆွဲတဲ့အခါမှာအကိုရဘကကြိုပြီးတော့စီစဉ်ထားတာမျိုးတွေရောရှိလား။ဒါရှိပါတယ်ဆိုအဲ့ဒါတော့ပြည်ချောင်းလောက်ပဲပါလိမ့်မယ်။ခိုင်းကစစ်ကောင်စီကြည့်ပဲလာတဲ့ကားမှန်တယ်ဆိုလို့ကျွန်တော်တို့မိုင်းကိုလည်းအပြင်းသားကြီးတွေတုံးနေပါတော့။ဖြစ်လိုက်ပြီဆိုလို့ကျွန်တော်ကားကိုထောင်လိုက်သွားနိုင်တယ်မိုင်းအင်ဂျင်စာတွေကိုတုံးတယ်။ဒီလိုချင်းကျွန်တော်တို့ဒီရှစ်ထွက်မိုင်းတွေတစ်ဖက်ပွင့်တွေကိုတုံးတယ်။ဆိုင်လို့ဆိုလို့ကျွန်တော်အဲ့တစ်ဖက်ပွင့်တွေကိုတုံးပြီဆိုလို့ကျွန်တော်အနည်းဆုံးတော့ကားကမလဲဘူးဆိုရင်တော့အဲ့ကောင်နဲ့ပြစ်လိုက်မှဆိုလို့ကျွန်တော်အဲထဲမှာပါတဲ့ဟာတွေတော့အနည်းဆုံးလေးတော့ပြီးတာပဲမှားတယ်နော်။မပြီးဘူးဆိုရင်တော့တန်းကတန်းကရပ်ပုတ်တဲ့မှာအများကြီးပါတယ်။အဲ့လိုမျိုးတစ်ဖက်ပွင့်အတိုင်းမှဒီတစ်ခေါက်မှတော့ကျွန်တော်တို့တစ်ဖက်ပွင့်နဲ့မတုံးတော့ပြည်သူတွေပါခဲ့ရင်ပြေးသွားမှလို့လေဆိုတော့မလို့ဒီလိုချင်းကျွန်တော်တို့ကမိုင်းကိုလေတအားပြင်းတဲ့မိုင်းကိုမတုံးမိုင်းခွဲလိုက်မယ်။ကားပင်းကြီးညံထွက်ပါမယ်။ကားရက်သွားမယ်စက်မောင်းလို့မရတော့ဘူး။အဲ့ဒီအချိန်မျိုးပါ။အဲ့ဒီအချိန်မျိုးဒီမှာသူတို့ကဒါစစ်ကောင်စီပါလာလို့ပြစ်မှတ်တယ်ကျွန်တော်တို့ကပြန်ပြစ်မယ်။ဒီလောက်အချိန်မျိုးနဲ့ဒါဝင်းနေပြီးတော့အခုလို့ဖြစ်နေချပြီးတော့ဖမ်းခဲ့တာ။ဟုတ်ကဲ့ပါဆိုတော့အဲ့ဒီကားပေါ်မှာဘသူတွေဘယ်နှစ်ယောက်ပါလဲဆိုတဲ့ဥစ္စာကိုလည်းပြောပြပေးပါဦးအဲ့ပေါ်မှာပြည်သူ5ယောက်ပါပါတယ်ခုံကြီးကြီးတော့ပါတယ်ဒါပါ3000နဲ့3000ပြည်ယောက်ပါတယ်
ไอ้ดีสิกองซีเนี่ยตะเถินสามาဆိုလို့ရှင်ဒီမိုင်းဆွဲမှုကြောင့်ပေါ့เนาะတန်ခါနှစ်ပါးနဲ့အမျိုးသားတူဒဏ်ရာရတယ်ဆိုပြီးတော့ပြောထားတယ်ဟိုအဲ့ဒီဟာကရောသူတို့ပြောထားတာမှန်သလားဒီပြောဆိုချက်ပေါ်မှာရောဘယ်လိုတုံ့ပြန်ခြင်းလဲစစ်ကောင်စီရဲ့တရင်စာကတော့ဘယ်တော့အမှန်သုတ်ဘူးလို့လည်းအခုကျွန်တော်လက်ထိကတန်ရာရလာမှန်းတယ်အဲ့တော့လည်းနောက်ထပ်ဘယ်လိုတူပြီးအောင်မတန်ရာရှိကြတယ်နောက်ပြရရှင်လို့မရှိပါဘူးဟုတ်ကဲ့ပါစစ်ကောင်စီဘက်ကကြတော့ဒီမိုင်းဆွဲမှုကြောင့်ပေါ့เนาะဒါထိခိုက်တာတွေလည်းရှိတယ်ဒါအပြင်အကိုတို့ဘက်ကအယက်သားပြည်သူတွေကိုပါဆက်ပြီးတော့ဖမ်းဆီးထားတာမျိုးတွေလည်းရှိတယ်ဆိုပြီးတော့ပြောထားတော့ဒီပေါ်မှာအကိုတို့ဘက်ကရောဘယ်လိုပြန်ပြီးတော့တုံ့ပြန်ပြောဆိုခြင်းလဲဒီလိုလေအားလုံးသူတို့မှတာဆိုသူတို့ပြန်ရောက်နေကြပြီအဲ့ဒီခါကကျွန်တော်တို့သူတို့ဖမ်းဆီးထားတယ်ထိန်းသိမ်းထားတယ်ပြီးလို့ရှိရင်နာကျင်အောင်ရိုင်းနှက်ဖြစ်ဖြစ်ဝန်ကြီးမှုရှိမှရှိဆိုတာပြည်သူတွေကိုမေးလိုက်တဲ့သူတို့အဲ့ဒီအမှန်တရားပို့ပြီးတော့တိမှာပါလားနောက်ပြီးတော့အခုလက်ရှိမှာပေါ့နော်အဲ့ဒီကားရဲ့နောက်ပြီးတော့ဒီရင်မောင်းရဲ့ပြီးတော့ဒီရင်လိုင်းဝန်တန်းစုစုပေါင်းဆိုလို့ရှင်ဒါ၄ယောက်ပေါ့အဲ့ဒီ၄ယောက်ကလည်းဒါပျောက်နေသေးတယ်ကားရော့အပါဝင်ပေါ့နော်အဲ့လိုမျိုးတွေလည်းသတင်းတွေကကြားနေသေးတယ်ဆိုတော့အဲ့ဒီအကရောဟုတ်လားကိုပျောက်နေတယ်ဆိုတဲ့ဟာသူတို့ဘက်ကပျောက်နေတာပါဗျာကျွန်တော်တို့ဘက်အနေနဲ့တော့ပျောက်နေတာမဟုတ်ပါဘူးဗျာအဲ့ဒီညမှာပဲသူတို့အင်းအား50လောက်ရှိတယ်ကားနဲ့ပြန်လာပြီးတော့နောက်ရင်းချရတယ်ချပြီးမနဲ့တင်းတဲ့ခါမှာအင်းအားတေးရနဲ့ဒီတော့လေဘာတွေကုန်ပတ်ရှာတယ်အခုချိန်ကြီးအဖြစ်ပြောင်းသွားတဲ့နာတော့ပိုင်းမှာပဲအဲ့ဒီငါတရားအခုချိန်ကြီးရှိရောရှာနေတော့ပါပဲဒီပုံမှန်တိုင်းဆိုလို့ရှိရင်ကျွန်တော်တို့ဆေးဆေးပြီးသွားပြီကြာနော်ဆေးဆေးပြီးသွားပြီနည်းနည်းကြိချက်လေးအနေငယ်တော့ရှိတယ်အဲရှိတယ်ဆိုတဲ့နေရာမှာဒီကျွန်တော်တို့သူတို့ဟိုဆက်အောင်မဲ့ကြည့်ကြည့်လေအပြစ်မျိုးလည်းမဟုတ်ဘူးနော်အဲ့ဒီဘက်တော့သူတို့အကောင်းကောင်းဝင်ခုလက်ရှိမှာထားတယ်အတက်အလျက်လည်းလုံးလုံးနဲ့ကျွန်တော်ကျမကြီးပြစ်တာဆက်ပြီးတော့အားလုံးကောင်းကောင်းဝင်ပဲဒီပို့တော့လေကျွန်တော်တို့ကပြည်ရန်ရှိထားပြီလားဒါပေမဲ့တော့မဲ့တော့ပြည်မဲ့တဲ့ချိန်မှာသူတို့ကတော့မဲ့နားတော့မှာသူတို့ကပိတ်ပြီးရှာနေဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကလွတ်လိုက်ပုံလို့သူတို့နဲ့တွားပြီးတူတယ်ဆိုလို့ချင်းသူတို့အသက်ခါမှာအဲ့ဒါကြောင့်မို့သူတို့အတွက်အာရုံရှိပြီလို့မလို့ကျွန်တော်တို့ဆက်ပြီးဖြင်းပြီးထားလိုက်တာဟုတ်ကဲ့ဒါဆိုလို့ရှိရင်အဲ့ဒီ12ရက်နေ့ကမိုင်းဆွဲမှုပြီးတဲ့နောက်ပေါ့နော်ဒီနေ့အထိအဲ့ဒီစစ်ကောင်စီကအဲ့ဒီကိစ္စနဲ့ပတ်သက်လို့ဒီမြေပြင်မှာဘာတွေလှုပ်ဆောင်နေလဲဒီမြေပြင်အခြေအနေကိုလည်းပြန်ပြီးတော့ပြောပြပေးပါအောင်ဒီရင်ချင်းရောအခုသူတို့အချုပ်ညာတွေမှာကင်းပေါင်း20 30အဲ့လိုမျိုးဝတ်ထားတာရှိတယ်။အဲဝတ်ထားတဲ့အဖွဲ့ကဝတ်တယ်သူတို့ရှားတဲ့အဖွဲ့ကရှားတယ်။အဲ့ခါကိုသူတို့ရှားနေတာနှစ်ညနဲ့နှစ်ရက်ရှိနေပြီကြာသူတို့ပတ်ရှားနေတာပေါ့နော်။အဲ့ဒါကြောင့်မို့အိမ်ပိုင်းကောင်းပုံမှာတော့သူတို့ကင်းပေါင်းနေတာပြည်နေတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်ပါပြီ။ဒီကနေ့အတွက်ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲ။စီးပွားရေးသတင်းတွေကိုဆက်လက်နားဆင်ရမှာပါ။မရွှေကြီးကပြောပြပေးမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။ August 13ရက်နေ့ကကရင်ပြည်နယ်မြောက်ရီမြို့မှာငွေလဲလိုင်စင်ရှိသူများကိုစစ်ကောင်စီကငွေစည်းနှုန်းကစားမှုဟုဆိုပြီးငွေလဲလှယ်သူ5ဦးကိုဖမ်းဆီးသွားတာကြောင့်ငွေလဲလှယ်မှုပြုလုပ်နေသူတွေစိုးရိမ်ထိတ်လန့်နေကြောင်းငွေလဲလှယ်ဝန်ဆောင်မှုပြုလုပ်နေတဲ့အမျိုးသမီးတဦးထံမှသိရပါဗျ။ယခုလိုငွေစည်းနှုန်းကျဆင်းခြင်းဟာစစ်ကောင်စီရဲ့နိုင်ငံရေးအုပ်ချုပ်မှုပေါ်မူတည်ကြောင်းငွေလဲလှယ်သူများထံမှအပြစ်မရှိကြောင်းငွေလဲဝင်ဆောင်မှုပေးနေသူများကပြောပါရယ်စစ်ကောင်စီကအာဏာသိမ်းပြီးနောက်ပိုင်းစီးပွားရေးကျဆင်းလာပြီးငွေစည်းနှုန်းမတည်ငြိမ်မဲ့ကုန်စည်းနှုန်းမြင့်တက်လာကြောင်းသိရပါရယ်ဩဂတ်စ်လ5ရက်နေ့မှာထိုင်းမြန်မာငွေလဲနှုန်း1340ဘတ်ကိုမြန်မာငွေ3,000ရှိတယ်လို့ငွေရောင်းဝယ်လုပ်သူတွေထံတချို့မှသိရပါရယ်စစ်တပ်ကအာဏာသိမ်းပြီးနောက်စီးပွားရေးကျဆင်းလာပြီးကုန်စည်နှုန်းများလည်းအဆမတန်မြင့်တက်လာကြောင်းသိရပါဗျ။အခုဆိုရင်မြန်မာကျပ်ငွေတန်ဖိုးကတစ်နှစ်ထက်တစ်နှစ်လျော့နည်းလာပြီးငွေစည်းမတည်ငြိမ်တာတွေကြောင့်ထိုင်းမြန်မာကုန်ပစ္စည်းအယောင်းဝယ်လုပ်နေတဲ့မြန်မာကုန်သည်တွေအဖို့လည်းအခက်အခဲကြုံတွေ့နေရပါဗျ။မြောက်ရီမြို့ဟာနယ်စပ်မြို့ဖြစ်ပြီးကုန်သည်အများစုကစီးပွားရေးလုပ်ကိုင်စားတောက်ဖို့အတွက်အခြေချနေထိုင်တဲ့မြို့တစ်မြို့ဖြစ်ပါတယ်။တိုင်းဘက်ကကုန်ပစ္စည်းတွေဝယ်ယူဖို့အတွက်ဗ
ဘန်းငွေကင်ဆောင်ထားသူတွေကလည်းစိုးရိမ်စိတ်တွေရှိလာပြီးထိုင်းဘက်ကိုဘန်းငွေတွေပြန်ပို့နေကြတယ်လို့လည်းဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်အတွင်းမှာ73စီပြက်လက်နေပြီးကုန်ပစ္စည်းစီးဆင်းမှုနဲ့ကားများစိုက်ကဲများသွာလာရန်အခက်အခဲဖြစ်ပေါ်လျက်ရှိကြောင်းသိရပါဗျ။မူဆယ်မြို့နယ်မာယု105မိုင်ကျေးရွာအုပ်စုမော်လောင်ကျေးရွာကြားရှိပြည်တော်စုလမ်းမကြီးဘေးမှာ73စီအယောင်ဆိုင်22ဆိုင်ရှိကလက်ရှိချိန်မှာစီးဆင်းမငြိမ်သက်တာကြောင့်စီဆိုင်အချို့ပိတ်ထားလျက်ရှိပြီးအချို့စီဆိုင်များမှာလည်းစိုက်ကဲများအားအနေချင်းသာရောင်းချပေးလျက်ရှိတယ်လို့သိရပါဗျ။ဒါအပြင်စိုက်ကဲများအား73စီလုံးဝရောင်းချပေးခြင်းမရှိတဲ့ဆိုင်များလည်းရှိနေတာကြောင့်ဒေတာအတွင်းပြေးဆွဲလျက်ရှိတဲ့ကားကြီးကားလေးများခီးသောကားများနဲ့ကုန်ပစ္စည်းတည်ယူပို့ဆောင်နေတဲ့ကားများမှာအခက်အခဲများဖြစ်ပေါ်လျက်ရှိနေပါဗျ။အလားတူလာရှုမူဆဲမန်လီတို့တို့ပြေးဆွဲနေတဲ့ကုန်တင်ကားများနဲ့ကိုပိုင်ကားအချို့မှာလည်းစက်သုံးစီဝယ်ယူရမရတာကြောင့်လမ်းဘေးမှာခိတရနာထားကြရတယ်လို့သိရပါတယ်လက်ရှိမှာတီလဝါစိတ်ကမ်းမှာစီတင်မောများရောက်ရှိနေပြီး 92-95 ပရီမီယံဒီဇယ်စုစုပေါင်းတန်ချိန်6000ခန့်ရှိတယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကပြောကြားထားပါတယ်ခံမှန်းကာလ73သိန်းလောက်ရှိပြီး92တန်ကျိ2,900ကျော် 95 တန်ကျိ3,000ကျော်ဒီဇယ်တန်ကျိ6,000ကျော်ပရီမီယံဒီဇယ်2,200ကျော်ခန့်ရှိတယ်လို့ဆိုပါတယ်လာမယ့်18ရက်နေ့မှာလည်းတန်ကျိ2,000ကျော် 19 ရက်နေ့မှာတန်ကျိ2,300ကျော်ဆက်ဝင်မှာဖြစ်ပြီးစီတင်မော့ဆက်နှက်စီထပ်မံဝင်ရောက်ဖို့ရှိတယ်လို့ဆိုပါတယ်73စီနဲ့ပတ်သက်ပြီးအခွန်လျှော့တာတွင်သွင်းနိုင်ဖို့အတွက်နိုင်ငံခြားငွေရောင်းချပေးတာတွေလှုပ်ဆောင်နေတယ်လို့၎င်းကပြောကြားထားပါတယ်။ဒါအပြင်ရန်ကုန်တိုင်းအတွင်းက73စီဆိုင်တွေမှာအယောင်ရတန့်ထားတာအကန့်အသတ်နဲ့ရောင်းချနေတာတွေရှိမရှိကိုကြီးကြပ်စစ်ဆေးပြီးအရေးယူဆောင်ရွက်ဖို့စစ်ကောင်စီကရင်းနှံထွက်ပစ္စည်းဆိုင်ရာလုပ်ငန်းများထိမ့်သိမ့်ကြီးကြပ်ရေးဆက်ကော်မတီကိုအကြောင်းကြားထားတဲ့စာဟာလူမှုကွန်ရက်မှာထွက်ပေါ်လာပါတယ်။73စီဆိုင်အချို့ကဈေးနှုန်းအပြောင်းလဲရှိလာနိုင်မယ်လို့ယူဆပြီးကိုကျိုးစည်းဘွားမျိုးက73စီပြက်လက်တဲ့လက်ဆက်နေပါနေတယ်လို့ဆိုပြီးအယောင်ရက်တန်းနာအကန့်အသတ်နဲ့ရောင်းချတာတွေကိုလှုပ်ဆောင်နေတယ်ဆိုတာသိရှိရတာကြောင့်မလိုလားတဲ့73စီပြက်လက်တဲ့ဆိုတဲ့သတင်းမှားတွေမရှိဖို့နဲ့ပြည်သူတွေစိုးရိမ်ကြောင်းကြမှုဖြစ်စေဖို့အတွက်ရန်ကုန်တိုင်းတွင်းက73စီဆိုင်တွေကိုကြီးကြပ်စစ်ဆေးပြီးအရေးယူဆောင်ရွက်ဖို့အကြောင်းကြားထားတာဖြစ်ပါတယ်ဩဂတ်လ23ရက်နေ့ရက်စွဲနဲ့ထွက်ပေါ်လာတဲ့ဒီကြောင်းကြားစာမှာအများပြည်သူကမှန်ကန်တဲ့ဈေးနှုန်းနဲ့73စီဝယ်ယူသုံးစွဲနိုင်ဖို့73စီပြက်လက်မှုမရှိစေဖို့အတွက်ကုန်သွယ်မှုနဲ့ကုန်စည်စီးဆင်းမှုမှန်ကန်မြန်ဆန်ရေးကော်မတီကစ조사ဖြစ်တင်းဆောင်ရွက်ပေးနေတယ်လို့လည်းဆိုထားပါတယ်ဒါပေမဲ့အခုရပိုင်းအတွင်းရန်ကုန်အပါအဝင်နယ်မြေကြီးတွေမှာ73စီဈေးများကြီးမြင့်နေပြီးလို့တလဝယ်မရတဲ့အခြေအနေတွေထပ်မံဖြစ်ပေါ်နေက73စီအယောင်ဆိုင်အများစုကယာယီအယောင်ရပ်တန့်ထားကြရပါတယ်။အကန့်အသတ်နဲ့ရောင်းချပေးနေတဲ့ဆိုင်တချို့မှာပဲကားတွေ၊ဆိုင်ကယ်တွေတန်းစီဆောင်ဆိုင်ပြီးခက်ခက်ခဲခဲဝယ်ယူနေကြရတာပါ။အခုလိုထွက်ပေါ်လာပြီးနောက်မှာတော့73စီဈေးတွေဟာဩဂတ်လ16ရက်နေ့မှာတော့150နဲ့100ကြားထပ်မံမြင့်တက်လာခဲ့ပြန်ပါတယ်။ဩဂတ်လ16ရက်နေ့73စီဈေးနှုန်းတွေကတော့ရန်ကုန်တိုင်းဒေသကြီးအတွင်းမှာ92တလီတာကို2365ကျပ် 95 တလီတာကို2445ကျပ်ပရီမီယံဒီဇယ်တလီတာကို2980ကျပ်နဲ့ရိုးရိုးဒီဇယ်တလီတာကို2900ကျပ်နဲ့ပေးဝယ်နေရပါတယ်အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရန်နာပြစေရှင်အခုကတော့မရွှေမိုးရဲ့လင်းညွတ်တန်ဆောင်းမအစီအစဉ်ကိုနားဆင်ရတော့မှာပါဒီတစ်ပတ်မှာမရွှေမိုးကပလက်ဖောင်းမင်းသားကြီးအမည်ရှိတဲ့ဆောင်းမကိုမြစီမရေဒီယိုပရိသတ်တွေအတွက်ပြင်ဆင်ထားပါတယ်နားဆင်ပေးပါရှင်
င်္ဂလာပါရှင်ဒီမှာဒီတစ်ပတ်ဖတ်ပြမယ်ဆောင်းပါးလေးရဲ့နာမည်ကတော့တောင်ကိုရီးယားကပလက်ဖောင်းမင်းသားကြီးဆိုတဲ့ဆောင်းပါးလေးဖြစ်ပါတယ်ပြီးခဲ့တဲ့ပတ်ကအပိုင်း1ကိုဖတ်ပြပြီးတာမို့ဒီတစ်ပတ်မှာအပိုင်း2ကိုဆက်ပြီးဖတ်ပြမှာဖြစ်ပါတယ်ရှင်နားထောင်ပြီးကြပါရှင်2022/25 Against the Fear အဖွဲ့နဲ့ဖြစ်တဲ့ပြဿနာရဲတွေရောက်လာတော့ပလက်ဖောင်းမင်းသားကြီးနဲ့ရဲတွေကဒီလိုပြောကြတယ်သူတို့အမိုက်ပစ်တာကျွန်တော်မကျေနပ်ဘူးဗျအဲ့ဒီတော့ရဲကဒီလိုပြန်မေးတယ်ခမားမြင်လားအဲ့ဒီတော့ပလက်ဖောင်းမင်းသားကြီးကမြင်တယ်ဟုတ်ပါပြီဘယ်တော့ကဖြစ်တာလဲဗျဘိုးတော့ကဖြစ်တာလေဟွန်းအဲ့ဒီတော့ကခမားကဘာလို့မတိုင်တာလဲခမားဒီနည်းနဲ့ပြဿနာကိုဖြေရှင်းလို့မရဘူးဗျအဲ့ဒီအချိန်မှာပလက်ဖောင်းမင်းသားကြီးစီမှာဖြေစရာစကားမရှိအမိုက်တွေကကိုရီးယားလူမျိုးတွေပြစ်တာလည်းဖြစ်နိုင်တာပဲခမားကဘာလို့မြမားလို့တက်အပ်ပြောလို့ရတာလဲရဲကဒီလိုမေးတဲ့အခါမှာပလက်ဖောင်းမင်းသားကြီးဖြေစရာစကားမရှိပါဘူးအဲ့ဒီနေ့ကအရက်ပလင်းနဲ့ပေါက်ပြီးအလူခံမြမားလူမျိုးတွေကိုစော်ကားခဲ့တဲ့ပလက်ဖောင်းမင်းသားကြီးဟာထံဝေဆောင်ခဲ့ရပါတယ်။နောက်ပြီးရဲကတတိဝန်ခံချက်ထိုးလိုက်ထုတ်ခိုင်းလိုက်တယ်။2022/26 Against the Fear အဖွဲ့ကိုပလက်ဖောင်းမင်းသားကြီးကထပ်ပြီးပြဿနာရှာတယ်။မနေ့ကအညုံနဲ့ပေါ့။ထံဝေ5000လဲဆောင်လိုက်ရပြီကို။ငါကိုရဲကိုခေါ်တိုင်ရဲ့ကောင်မတူလဲ။အဲ့ဒီလိုတူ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 နဲ့ရေရွတ်ပြီးအရှိကဖြတ်လျှောက်တယ်။သူ့မျက်လုံးတွေကတော့ထုံးစံအတိုင်းအလှကံပုံးစီမှာမင်းတို့မသိမ့်သေးဘူးလား။စောပါသေးတယ်ဗျ။ဒီအမိုက်တွေကောက်စမ်းကျွန်တော်တို့အလှမခံခင်နဲ့အလှကံပြီးတဲ့အချိန်နှစ်ကြိမ်တန်ရှင်းလုပ်ရရှိပါတယ်ဗျ။ပလက်ဖောင်းမင်းသားကြီးကမြမလူငယ်လေးတွေရဲ့အေးဘူးကိုမတောင်းပဲယူတော့တယ်ညနေ6နာရီအလူခံပုံသိမ့်တော့ပလက်ဖောင်းမင်းသားကြီးစိတ်မထိန်နိုင်တော့ဘူးအလူခံပုံစီပြေးလာပြီးလက်နဲ့အတင်း၌ပတ်စံတွေဝင်လှူတော့တာပဲဖြစ်ချင်တော့အလူခံပုံကိုငွေထည့်လို့ရအောင်တသေးလေးဖောက်ထားတော့လက်ကမဝင်ဘူးညီမလူငယ်လေးကကဲဗျာရဲကိုဖုံးခေါ်ပြီးအဲ့လိုပြောပြီးစပီကာနဲ့ဖုံးခေါ်တော့မှလက်လျှော့သွားတာမိမလူငယ်လေးကသဘောကောင်းလို့အဲ့ဒီနေ့ကတော့ရဲထပ်ပြီးအတိုင်မခံရဘူး Against the Fear အဖွဲ့ကစနေတနင်္ဂနွေဆိုတပြိုင်နက်မြို့3နေရာလောက်မှာလူခွဲပြီးလူခန့်တာပါအန်ဆန်းမြို့မှာလည်းအလားတူအဖြစ်ရမျိုးသူတို့ကြုံတွေ့နေရတယ်အိုးမဲ့အိမ်မဲ့အမျိုးသားကြီးနောက်တစ်ယောက်ပါသူကလည်းလူခံပုံကိုတစ်ချင်းလုံးမျက်စောင်းထိုးနေတာငွေလီပေါ်တင်တောင်းနေအပြီးတော့လူကံပုံးထားတဲ့နေရာမှာသေးတွေလာပေါက်တယ်လူကံပုံးကိုစရီးနဲ့ထွေးတယ်အမိုက်တွေလာထည့်တယ်ပြဿနာကအရာပါပဲတရောင်စားအချက်သမားတခိုးလူချမ်းကဦးမဲအိမ်မဲတွေကငွေရှာဖို့ခက်ခဲတော့လူကံပုံးတွေကငွေကိုလိုချင်ကြတဲ့ပြဿနာပါတပတ်အကြပေါ့2022ဇူလိုင်နှစ်မြင်းကြံ generation z group နဲ့ပြဿနာထပ်ဖြစ်တယ်ပလက်ဖောင်းမင်းသားကြီးကမြင်းကြံ generation z group ဘက်ကိုလှည့်လာတယ်လူကံဘုံအရှိမှာလှဲအိတ်တယ်လူကံဘုံကို6ရောက်နဲ့ကန်တယ်သူ့လက်ထဲမှာရှိတဲ့ဆိုင်ကယ်အုပ်ထုပ်လို့ safety helmet နဲ့လူကံနေတဲ့မြမအမျိုးသားလေးကိုရိုက်တယ်ထောင်ထားတဲ့ပုပ်ပြားလေးကိုလည်းရိုက်ချိုးတယ်ဒီအဖြစ်ပြက်တွေကိုကြားလို့ပြေးလာတဲ့ဖုံးဆိုင်ကမြမမျိုးသမီးတယောက်ကိုလည်းနည်းနည်းထိသွားတယ်။မနေနိုင်လို့ဝင်ပြောပြီးတဲ့ကိုရီးယားအမျိုးသားကြီးကိုလည်းသူ6ရောင်းနဲ့ထိုးတယ်ကန်တယ်။မြမလူငယ်တွေကပြဿနာစဖြစ်ကတည်းကရဲကိုဖုံးဆက်တယ်။အရှိုက်ခံရတဲ့ကိုရီးယားလူမျိုးကလည်းရဲကိုဖုံးဆက်ပြီးခေါ်တယ်။ပြီးတော့တောင်ကိုရီးယား NUG ကုစတဲ့ရုံးကတာဝန်ရှိသူကလည်းရောက်လာပြီးကူညီတယ်။ဖူပြောင်းမှာတခုခုဆို
ဒီလိုစီယုံပေးကြတာကျမတို့မြန်မာတွေအတွက်ခွန်အားတစ်ခုပါပဲမြန်မာလူငယ်တွေဘာလို့သီးခံသလဲဆိုတော့တိုင်းပြည်ကိုငဲလို့ရေဥပဒေကိုနားလည်ပြီးအစဉ်အတန်းရှိလို့ရေပါတရားဥပဒေလမ်းကြောင်းအရာဒေါသကိုမထိန်နိုင်ပဲပြန်ချရင်နှစ်ဦးနှစ်ဖက်ခိုက်ရန်ဖြစ်မှုပါသူကပဲရန်ဆဆနှစ်ဖက်လုံးအပြစ်ပေးခံရမှာဖြစ်ပါတယ်ဒီမိုကရေစီစံနှုန်းတိုင်းဖြစ်ရှင်းတာအကောင်းဆုံးပါပဲ2022ဇူလိုင်3ရဲစခန်းကထုံးစံအတိုင်းပလက်ဖောင်းမင်းသားကြီးကိုစစ်ဆေးပေမဲ့အဲ့ဒီဘိုးတော်ကိုချက်ချင်းဖမ်းထားခွင့်မရှိဘူးသူကရှေ့နေခေါ်ယူခွင့်ရှိတယ်လေဒါကြောင့်ဥပဒေအရစစ်ဆေးဖို့အချိန်ယူရမှာမို့ခံဝင်ချက်ထိုးပြီးအိမ်ပြန်ခွင့်ပေးလိုက်တယ်အဲ့ဒီညမှာပဲပလက်ဖောင်းမင်းသားကြီးကမြမလူငယ်တယောက်ရဲ့ဘန်ကတ်ကိုကောက်ရပြီးစနေညတကောင်ကျော်တနင်္ဂနွေအထိငွေတွေကိုစက်တိုက်သုံးပစ်တာမြမလူငယ်ကသူ့ဖုန်းထဲကငွေသုံးတဲ့ message ကိုတည်ထားခဲ့ပြီးတည်ထားပြီးတော့မှဘန်ထဲမှာရှိတဲ့သူ့ငွေတွေကိုအကုန်ထုတ်ယူထားလိုက်ရတယ်တောင်ကိုရီးယားမှာကောက်ရတဲ့ဘန်ကတ်နဲ့ငွေသုံးရတဲ့ဆိုတာတော်ရုံစိတ်နဲ့မဟုတ်ဘူးရဲ့အဲ့ဒါတကိုးပါအဲ့ဒါအသေးစားတော့တစားမှုတစ်ခုမဟုတ်တော့မြမလူငယ်ကသူကပြောက်လို့ရဲကိုတိုင်တော့ဖူပြောင်းဗုဒ္ဓ711ရဲ့ CCTV မှာဇက်လိုက်ကြီးကအင်ကြီးတော့မလဲရသေးဘူးတမ်းမိတော့တာပဲတခိုးကအလူကဘုံကန်တဲ့လူဖြစ်နေတော့မြမလူငယ်ကလည်းပိုးစိတ်ဆိုးပြီးတရားဆွဲဖို့ဘန်ကိုပြောလိုက်ပါပြီဒီဗီဒီယိုကြည့်ပြီးပြောင်းနှောင်နေတဲ့သူတွေပြောချင်တာနောက်တစ်ခုရှိတယ်ခင်များတို့မသိတာတောင်ကိုရီးယားလိုနိုင်ငံမျိုးမှာဆန္ဒပြတဲ့အလှူခံနေဆိုတာရဲစခန်းကခွင့်ပြုချက်ယူပြီးအလှူခံရတာပါဘလို့အချိန်နေမျိုးမှာပဲဖြစ်ဖြစ်စော်ကားကျင်တိုင်းစော်ကားလို့မရဘူးတရားဝင်အလှူခံတဲ့သူတွေကိုစော်ကားတာမို့စော်ကားတဲ့လူရဲ့အဖြစ်ရှိတယ်စော်ကားတဲ့လူပဲအဖမ်းခံရတာပဲ against the peer ကတော်လှန်ရေးသမားတွေပါသူတို့ကကြားရမှာညာ10နာရီခွဲလောက်အထိအလုံးစင်းကြရတယ်။စနေတနင်္ဂနွေဆိုဖူပြောင်းဘူတာနဲ့အခြားနေရာနှစ်နေရာမှာလူခဏကြီးပဲတလောက်300ရာကျော်ရတယ်။အဲ့ဒီ300ရာကျော်နဲ့ PDF တွေကိုထောက်ပံ့နိုင်တယ်။ကန်ဆန်းမဲဖောက်ပွဲတွေလုပ်ပြီးဒေါ်လာရေးအတွက်ရန်ပုံငွေရှာကြသေးတယ်။ရင်းကြံ Generation Z Group ကိုရီးယားဆိုရင်လည်း2021ခုနှစ်မေလ9ရက်နေ့ကစပြီးဒီနေ့အထိကောင်းမှပြက်ပဲစနေနေ့မနေ့ဆိုတောင်ကိုရီးယားရဲ့ဖူပြောင်းဘူတာမှာအလှဲကြတကူရောဆန္ဒပြတယ်အလှခံတယ်စနေနေ့မနေ့အလှခံတာကြီးပဲတလောက်300ကျော်ရပါတယ်နိုင်ငံတကာရောက်ဘင်းကြံသားတွေကအတော်ကိုစီးလုံးပါတယ်နောက်ထပ်ရမုံငွေတွေလည်းအမျိုးမျိုးရှာနိုင်သေးတယ်သူတို့ကမြင်းကြံခြေလျင်တက်ရင်ဖွဲ့တယ်ညာဒီတာ LBDF ရဲ့အမိုရီယာကုတ်ရကွန်ဒက်ကိုလိုက်နာတဲ့ဒီပြုထားတဲ့တယန်းတက်ဖွဲ့ရေးစီကိုစတိုက်ထောက်ဖို့ပြီးနေတယ်။တခြားတိုက်ပွဲပြင်းထန်တဲ့နေရာကိုလည်းအရေးပေါ်လိုအပ်ရင်လိုအပ်သလိုထောက်ပို့ပေးနေပါတယ်။နေပူပူမိုးရွာရွာအီးခဲလာတဲ့ဆောင်းတွင်းမှာတော့တစ်နေ့လုံးရပ်ပြီးအလှခံရတဲ့ဒုက္ခဆိုတာတကယ်ကိုမသေးလာပါဘူး။ဒီကြားထဲမှာလူအနှောက်အယှက်တွေလည်းရှိသေးတယ်။တိုင်းပြည်ကိုချစ်လွန်လို့ပြပြင်ဘောကရဲဘော်တွေကိုစာနာလုံးတို့ဒီလုတ်တွေကိုလူငယ်တွေကလုံနေကြတာပါဘလဖောင်းမင်းသားကြီးကတော့ခိုးမှုနှောက်ရှက်မှုလက်ရောက်မှုနာကျင်အောင်ရိုက်နှက်မှုဆဲဆိုမှုလွတ်လပ်စွာဆန္ဒပြမှုစော်ကားမှုစတဲ့အမှုပေါင်းများစွာနဲ့အခုတော့ရဲစခန်းမှာရင်ဆိုင်နေရပါပြီတောင်ကိုရီးယားကအဲ့ဒီအပြစ်မှုတစ်ခုတိုင်းတစ်ခုတိုင်းကိုတရားစီရင်မှဖြစ်ပါတယ်။ NUG ကိုယ်စားလှယ်ရုံးကတာဝန်ရှိသူတယောက်ကဘောမနဲ့ခွေးမိတ်စာတွေဖြန့်နေ Facebook ကဗီဒီယိုတွေကိုရဲစခန်းမှာတင်ပြတယ်။တကဘာလုံးပြတ်နေပြီဗျ။စစ်ကောင်စီကဒါကိုအသုံးပြုတော့နိုင်ငံရေးပါပါလာပြီ။တမန်ကိစ္စတော့မဟုတ်တော့ဘူး။တောင်ကိုရီးယားရဲ့ဒီမိုကရေစီရပ်တည်မှုကိုထိခိုက်စေနိုင်တာမို့ရေးကြည့်ပါလေ
အလိုပြောတာမို့ဒီကိစ္စက issue ဖြစ်သွားတယ်အန်ယူဂျီကိုစလေယုံကထောင်လန်းရွေးကြီးကိုလည်းဗီဒီယိုတက်သေးလေးပို့ပြီးပါပြီမြမအရေးကိုသွေးအေးဘလိုဖြစ်နေရကနေပြန်စိတ်အန်စိတ်ဝင်စားမှုရတာအမျက်ပါတောင်ကိုရီးယားကတော်လှန်ရေးမောင်နှမတွေအရန်ကြိုးစားတာကိုတကဘာလုံးကသိပြီးတကဘာလုံးကမြန်မာတွေပိုပြီးစီလုံးသွားတာအမျက်ပါ DBU ကိုကြည့်ပြီးပြောင်းလောင်နေတဲ့သူတွေရဲ့အောက်တန်းကြတဲ့စိတ်ဓာတ်နဲ့အဟုသူရနေတာထင်ထင်ရှားရှားပေါ်နေသွားတာလည်းအမျက်ပါ DBU ကိုကြည့်ပြီးပြောင်းလောင်နေတဲ့သူတွေမသိတာနောက်တစ်ခုရှိသေးတယ်ဖူပြောင်းလို့နေရမျိုးမှာမြန်မာတွေကိုပိုပြီးတော့အောင်စော်ကားလို့မရဘူးဖူပြောင်းဆိုတာမြမရွာကြီးပါမြမအတွက်ဒါဝင်ထမ်းဆောင်တဲ့ရဲဝင်နှန်းတွေတော့တတ်တတ်ထားပြရပါတယ်အဲ့ဒီရဲတွေနဲ့မြမကိုယ်စလေရုံးဝင်နှန်းတွေနဲ့အပတ်စဉ်တွေ့ဆုံနေကြပါမြမတွေကလည်းမဟုတ်တာလုပ်လို့မရတော့မြမတွေကိုလည်းစော်ကားလို့မရဘူးဟုတ်ကဲ့ပါတောင်ကိုရီးယားရဲ့အလှခံပုံဆောင်မှာပြပါပြီရှင်နောက်နှစ်ပေါင်းများစွာကြာလာတဲ့အခါမှာ generation alpha generation beta တို့က2022ခုနှစ်ကတောင်ကိုရီးယားအလှခံပုံဆောင်မှာအကြောင်းကိုပြောကြနိုင်မယ်ရေးကြနိုင်မယ်ပြီးတော့အလှခံပုံအကန့်ခံရတဲ့ generation z တွေရဲ့တော်လှန်ရေးသမားတွေတော်လှန်ရေးစိတ်ဓာတ်ပြင်းထန်တဲ့အကြောင်းတွေကိုလည်းသူတို့ပြောကြနိုင်မယ်ပြီးတော့ဒါကိုရေမောပြောင်းလောင်ခဲ့ကြတဲ့လူတစုအကြောင်းကိုလည်းပြောကြပါဦးမယ်ကျေးဇူးအများကြီးတင်ပါတယ်ရှင်တောင်ကိုရီးယားကအလှခံပုံဆောင်မှာအပိုင်းနှစ်ပြီးသွားပါပြီရှင်ဒါအပိုင်းနှစ်လည်းဖြစ်ပါတယ်ညီကုန်းလည်းဖြစ်ပါတယ်နောက်တစ်ပတ်ဗုဒ္ဓဟူးနေ့မှာလည်းကျွန်မဖတ်ပြမယ့်ဆောင်းပါးလေးတွေကိုနားဆင်ပေးကြပါရှင်ဆောင်းမြော့ပေးကြပါရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်နိုင်ပါပြီ ဆလဘီနာစင်ရမာကတော့ BNI ကတင်ဆက်တဲ့သတင်းအစီအစဉ်တွေပါဒီအစီအစဉ်ကတော့တိုင်းရင်းသားဒေသယူတွေကသတင်းတွေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာပဲဖြစ်ပါတယ်ရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ဒီကနေ့ဩဂတ်လ16ရက်နေ့အတန်လွင့်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနှာထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့မှကြားကြရမယ့်သတင်းတွေကတော့စစ်ကောင်စီတပ်ဖွဲ့တွေက KNU ညောင်လေးပင်ခရိုင်အတွင်းအရက်သားတွေကိုဖမ်းဆီးရိုက်နှက်ခဲ့ပါတယ်။ဆန်နဲ့ကုံစည်းနှုံးတွေတက်လာတာကြောင့်ရခိုင်စစ်ဘေးရှောင်တွေပို့ပြီးတော့ခက်ခဲနေပါတယ်။သတင်းတော်တွေထဲမှာတော့စစ်တွေနဲ့မောင်းတော်ကြားရေလန်းကုန်းလန်းတချို့ကိုစစ်ကောင်စီကဘာလို့ပိတ်လိုက်တာလဲ။ချင်းပြည်နယ်မင်းတပ်မှာစစ်ကောင်စီကဆန်တွေကိုဘယ်လိုမျိုးထိန်းချုပ်ပြီးပြည်သူတွေဘယ်လိုခက်ခဲနေလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမွန်ကနေတင်ဆက်ပေးသွားမှာပါရှင်။ကရင်မြို့သားစီယုံခေညူညောင်လေးပင်ခိုင်မုံမြုပ်နယ်ထဲမှာစစ်ကောင်စီတပ်ကဒေသခံရဲတပ်ပြည်သူတို့ချို့ကိုဖမ်းဆီးပြီးရိုက်내ထိုးကျိတ်မှုတွေလှုပ်ဆောင်ခဲ့တဲ့အပြင်
ငွေသားတွေကိုလည်းယူဆောင်သွားခဲ့တယ်လို့ KNU ဘက်ကထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဩဂုတ်လ13ရက်နေ့မနက်10နာရီချိန်ခန့်က KNU ညောင်လေးပင်ခိုင်မုံမြုပ်နယ်အတွင်းရှိအသက်40ရွယ်အောင်လောင်းစင်ကြီးရွာသားစောတကေနဲ့အသက်18နှစ်အရွယ်နောင်ဘူကြီးရွာသားစောတာအမှုတို့ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါအပြင်ဩဂုတ်လ13ရက်နေ့ည6နာရီချိန်ခန့်ကလည်းစစ်ကောင်စီတပ်ကအသက်39နှစ်အရွယ်ရှိတဲ့ဦးရှိခင်ကြီးရွာသားကိုမြင့်စိုးဦးကိုဖမ်းဆီးခဲ့ပြီးအခုချိန်ထိပြန်လွတ်ပေးတာမရှိသေးဘူးလို့သိရပါတယ်။ဆန်စည်းနဲ့ကုံစည်းတို့အစမတန်မြင့်တက်လာမှုတွေကြောင့်ရခိုင်စစ်ဘေးရှောင်တွေအရင်ကထက်ပိုပြီးတော့စားဝတ်နေရေးအခက်အခဲတွေနဲ့ရင်ဆိုင်နေကြပါတယ်။ရခိုင်စစ်ဘေးရှောင်စခန်းကပြည်သူအများစုကတော့ဆောက်လုပ်ရေးလုပ်ငန်းခွင်ထဲမှာပယံအလုပ်လုပ်တဲ့အပြင်ကျုံရကြပန်းလုပ်ကန်စားတောက်နေကြတဲ့သူတွေဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လကစပြီးတော့ဆန်စည်းကတရရိပ်မြင့်တက်လာတာဖြစ်ပြီးအရင်ကပေါ်ဆန်းမွေးတအိတ်ကိုကျက်4000လောက်ရှိခဲ့ရာကနေဒီနေ့ဩဂတ်လ16ရက်နေ့မှာတော့ပြန်မြကျက်6000ကနေ9000ကြာအရင်ကသီရိတုံတအိတ်ကိုကျက်3000ကျော်ရှိခဲ့ရာနဲ့အခုတော့4000ကနေ5000ကြာရှိနေပြီလို့ဆန်အယောင်းဆိုင်ပိုင်ရှင်တွေကပြောပါတယ်ချင်းပြည်နယ်ဒီတိုင်မြို့နယ်မှာဩဂုတ်လ14ရက်နေ့ကစစ်ကောင်စီတပ်ဖမ်းထားတဲ့အသက်မပြည့်သေးတဲ့မောင်နှမ2ယောက်လုံးတပ်ဖြတ်ခံရပြီးသူတို့ရဲ့ရုပ်အလောင်းကိုဒီနေ့ဩဂုတ်လ16ရက်နေ့မှာတွေ့ရှိခဲ့တယ်လို့ကြေးရွာဒေသခံတွေကသိရပါတယ်အသက်ခံခဲ့ရတဲ့သူတွေကတော့အသက်19နှစ်အရွယ်ဆလိုင်းလာနုံပွေအသက်15နှစ်အရွယ်မိုင်ရာရုတ်မဝေတို့ဖြစ်ကြပါတယ်ဖန်စီတပ်ဖြတ်ခံရတဲ့မောင်နှမ2ဦးလုံးဟာ18နှစ်မပြည့်သေးတဲ့ဆေကျော်တက်အရွယ်လေးတွေဖြစ်ကြပြီးသူတို့အလောင်းကိုဒီနေ့ဩဂုတ်လ16ရက်နေ့မနေ့7နိုင်ဝင်းကျင်မှာရွာနဘေးချောင်းသွားတဲ့လမ်းမှာတွေ့ရှိထားတယ်လို့ဒေသခံတွေကသိရပါတယ်ဒီအဖြစ်ပြက်ပေါ်ကန့်ကွက်ရှုတ်ချတယ်လို့ကြားကာလချင်းမြို့သားတိုင်းပြည်ခံကောင်စီ ICNCC ကကန့်ကွက်ရှုတ်ချထားတဲ့အကြောင်းဩဂုတ်လ15ရက်နေ့မှာထုတ်ပြန်ထားပါတယ်ဆက်သုံးစီစင်းတို့မြင့်တက်မှုတွေကြောင့်ကချင်ပြည်နယ်အရှေ့မြောက်ဘက်ခြမ်းစော့လော်မြို့နယ်ကိုကုန်ပစ္စည်းတင်ပို့နေတဲ့ကားတွေမထွက်နိုင်ပဲရပ်နားထားရတယ်လို့ကုန်တင်ကားမောင်းသူတွေကပြောပါတယ်အရင်ကတော့ဆော့လော်ဘက်ကိုသွားမယ်ဆိုရင်စီဘိုးတီးတန့်အသွားအပြန်73စီ4သိန်းဘူးလောက်တာကုန်ကြပြီမဲ့အခုတော့2ဆ8သိန်းဖြစ်လာတာကြောင့်ရပ်နားထားရတယ်လို့ဆိုကြပါတယ်73စီဈေးနှုန်းမြင့်တက်တဲ့အကျိုးဆက်တွေကြောင့်ဆော့လော်မျိုးကိုကုန်ပစ္စည်းတွေမရောက်ရှိနိုင်ပဲဒေသခံပြည်သူတွေနဲ့ဆော့လော်မျိုးကဝန်ထမ်းတွေအစားအသောက်အခက်အခဲတွေနဲ့ကြုံတွေ့နေကြရပါတယ်ကချင်ပြည်နယ်အရှေ့မြောက်ဘက်ခြမ်းဆော့လော်မျိုးမှာကိုဗစ်မဖြစ်ခင်ကာလတွေကဆန်နဲ့တခြားကုန်ပစ္စည်းတွေကိုတရုတ်နိုင်ငံကနေတဆင့်အဓိကဝယ်ယူစားသုံးခဲ့ကြပါတယ်။ဒါပေမဲ့ကိုဗစ်ရောဂါကြောင့်တရုတ်မြန်မာနယ်စပ်ဂိတ်တွေကိုပိတ်ထားခဲ့ပါတယ်။အဲ့ဒီနောက်မှာတော့ကုန်ပစ္စည်းတွေကိုမြန်မာနိုင်ငံဘက်ကနေဝယ်ယူစားသုံးနေကြတဲ့ဒေသဖြစ်လာခဲ့ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ရသေးတောင်မြို့နယ်မေယူတောင်တိုက်ပွဲအတွင်းအထိနာခဲ့တဲ့စစ်တပ်ကစစ်တွေရေချမ်းပြင်အငူမော်ရေရင်လိုင်းနဲ့အငူမော်မောင်တော်ကားလမ်းတို့ကိုအကန့်အသတ်မရှိပိတ်ထားလိုက်ပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအင်းမြက်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်မြန်မာစစ်တပ်ကအဲ့ဒီဒေသအတွင်းမှာရေတပ်စဲသင်္ဘောတွေနဲ့အင်အားဖြစ်တင်းမှုတွေရှိနေတယ်လို့သိရပါတယ်အော်ကျွန်တော်ရေတောင်မြို့နယ်ဖိုးတဲ့ကကျင်းကလင်းထပ်မှာဖြစ်တဲ့ဟာနဲ့ပတ်သက်လို့အဲ့ဒီဘက်မှာအခုလမ်းတွေကပုံပိတ်ခဲ့တယ်ပုံစံလုံးတက်တယ်အခုဟိုပုံရောတေယုပုတ်တဲ့ဈေးတွေဟာလည်းဓာတ်တက်တယ်အရင်ငတ်ထက်ကိုတစ်ဆလောက်တက်တော့အဓိကသွားတော့ဘုံပါသွားတော့ဘုံနဲ့ပတ်သက်ပြီးတော့ကျွန်တော်ဆီမှာခက်ခဲဖြစ်တာအများကြီးရှိခက်ခဲတော့ကြောင်းတယ်ပေါ့နော်အဲ့လိုတက်တော့မရှိစင်းရဲတဲ့အတွက်ကတော့လုံးလုံးများများခက်ခဲဖြစ်နေမြေယူမြဝောက်ကိုဖျက်ပြီးရရှမ်းပြည်အငုံမော်စိတ်ကံအကြပြေးစေးနေတဲ့ဇက်လီတွေအလုံးကိုတနင်္ဂနွေနေ့ကစပြီးစစ်တပ်ကသွာလာခွင့်ပိတ်ပင်ထားကဆိုင်ကင်းနဲ့ကားတွေကိုပါဖျက်သန်းသွာလာခွင့်ပိတ်ထားတဲ့အတွက်ဒေသခံတွေအခက်အခဲဖြစ်နေကြရပါတယ်။အခုလိုအခက်အခဲဖြစ်နေရတာနဲ့ပတ်သက်လို့ကားသမားတို့ကတော့အခုလိုပြောပြပါရစေ။အဲကားတွေတနည်းပဲလောက်ဆိုင်လာမှာအခုကားလက်ကအကုန်လုံးကိုကျင်းကျပြီးတော့ပိတ်ထားတော့ကျွန်တော်တို့အလုံးကိုအဆင်မပြေဘူး။ဒီလိုစွာဝင်တော့ကျမ်းမရေးစရဲတော့အဆင်မပြေဘူး။ကျွန်တော်တို့ကတော့ဘာလို့ဖြစ်ချင်လဲဆိုတော့ကျွန်တော်တို့ကလက်ကိုပုံမှန်ကဲဖုံးပြီးချင်တယ်ဒီသူတို့မှလည်းသူတို့လုံချုံရေးရဒီဘက်ကဘာတွေဘာတွေလုပ်ပြရမလဲဘာတွေဘာတွေကျွန်တော်တို့ဆောက်ရဆောက်ရမလဲကျန်ကားလက်ကိုပုံမှန်ဆက်ဖွင့်ပြင်လေတော့ပို့လို့အဲ့ဒါကိုဆန်ကြည့်မှတန်ကိုအခုလိုကုန်လမ်းရေလမ်းတွေရဲအကန့်အသတ်မရှိပိတ်ထားခံလိုက်ရတဲ့အတွက်
လက်ရှိအငုံမောစိတ်ကဲမှာဘင်္ဂလားဒေ့ရှ်နေဆက်ကုန်သွေးရေးကနေတဆင်တင်ပုံမဲ့ကုန်တွေကိုတင်ဆောင်လာတဲ့ကုန်ကားတွေဟာတောင့်တင်နေကြပြီးအခက်အခဲဖြစ်နေကြရတယ်လို့သိရပါတယ်။ရသေးတော်မြို့နယ်ဒုံပိုက်ကြီးရွာအထက်မယူတောင်ကျော်လမ်းနဲ့မောင်တော်မြို့နယ်မြောက်ပိုင်းဝေလာတောင်အနီးတို့မှာဩဂတ်လ23ရက်နေ့ကစတင်ပြီးတိုက်ပွဲတွေအပြင်းအလန်ဖြစ်ပွားခဲ့ကြကစစ်ကောင်စီဘက်ကထိခိုက်ကြဆုံမှုတွေရှိခဲ့ပြီးလက်နက်ခဲယမ်းတွေကိုလည်းတင်စီရမိခဲ့တယ်လို့အေးပြောခွင့်ရသူဥခိုင်သူခါကနရင်စရာကိုပြောဆိုပါရယ်အခုလို့စစ်ကောင်စီဘက်ကအင်အားတွေထပ်မံဖြစ်တင်းနေတဲ့အတွက်မကြမီမှာတိုက်ပွဲတွေထပ်မံဖြစ်ပွားလာနိုင်ခြေရှိတယ်လို့လေဒေတာရင်းစီရေးလီလာတုံသက်သူတွေကပြောဆိုကြပါရယ်ရှင်စစ်ကောင်စီရဲ့တပ်သား2ယောက်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဖမ်းဆီးလိုက်ပြီးတဲ့နောက်ကချင်ပြည်နယ်မန်စီမြို့နယ်တွေကကျေးရွာတရွာတွေကိုစစ်တပ်ကစစ်ကြောင်းထိုးလာတာကြောင့်တရွာလုံးနှီးပါထွက်ပြေးနေရပါတယ်အသေးစိတ်ကိုတော့မြစ်ကြီးနားသတင်းချာနယ်ကရူဆန်းကသတင်းပေးပို့ထားပါတယ်ရှင်မန်စီမြို့နယ်တွေကဇင်းပုတ်ကျေးရွာကတရွာလုံးနှီးပါထွက်ပြေးတိမ်းရှောင်နေရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်2ဦးကို KIA နဲ့ PDF တပ်ဖွဲ့တွေကဖမ်းဆီးပြီးနောက်မှာစစ်ကောင်စီကစစ်ကြောင်းထိုးလာပြီးရွာသားတွေကိုစစ်ဆေးမေးမြန်းတာတွေပြုလုပ်တာကြောင့်နီးစပ်ရာဆွေမျိုးတွေရှိတဲ့ဒေသတွေကိုထွက်ပြေးတိမ်းရှောင်ခဲ့ကြတာဖြစ်တယ်လို့ဒေသခံကပြောပါတယ်အဲဒီကအခုကျွန်တော်စင်ခါဆိုရစင်ခါအမျိုးတွေအမှရှိအောင်စင်ခါအဲ့ဒီအမျိုးတွေကဒီစင်ခါမှာလည်းရှိတယ်။နောက်ပြီးတော့စစ်တော်စင်ခါဘက်မှာရှိတယ်။နောက်ပြီးတော့ရှုပ်ကူဘက်မှာရှိတယ်ဆိုတော့နောက်ပြီးဒီဗမာမှာလည်းရှိတယ်ဆိုတော့အဲ့မျိုးတွေပါကြီးရွာတွေဖြတ်ပြီးတွန်းနေကြတာပါကြီး။ဟုတ်တာပါကြီး။တရားမှာ90ခန်းတော့ထွက်တော့တာပါကြီး။ရွှေကူမျိုးကနေဗမာဘက်ကိုအရဝင်းနဲ့ခီးတဲ့တင်ကားဘော်ကနေလိုက်ပါလာတဲ့မုံမောက်တက်ရင်600နှစ်ကစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုဇင်းပုတ်ကျေးရွာအနီးမှာ KIA နဲ့ PDF ပူးပေါင်းတပ်တို့ကနေပြီးခဲ့တဲ့ဩဂုတ်လ4ရက်နေ့ကစစ်ဆေးဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရွာတဲကိုစစ်ကြောင်းထိုးဝင်ရောက်လာချိန်မှာလဲ PDF ဘက်ကထောင်ထားတဲ့မိုင်းနှိမ်မိခဲ့ပြီးအရာရှိတဦးခြေရောက်ပြက်ဒဏ်ရာရရှိခဲ့တယ်လို့လဲဒေတာခန့်ရဲ့ပြောဆိုချက်အရသိရပါတယ်ဒေတာခန့်တွေပြန်လည်နေထိုင်ကြဖို့စစ်ကောင်စီဘက်ကပြောဆိုမှုတွေရှိပေမဲ့လဲရွာသားတွေအနေနဲ့ယုံကြည်မှုမရှိတဲ့အတွက်မပြန်နိုင်တေးချောင်းလဲဆိုပါတယ်စင်ပုတ်ကြီးရွာဟာအေယဝတီမြင့်နဲ့ဗမော်မန်လေးကားလမ်းကြားမှာတည်ရှိပြီးအင်ချေတရာနီးပါးရှိတဲ့ကြီးရွာတစ်ခုလဲဖြစ်ပါတယ်မွန်ပြည်နယ်ရေးမြို့နယ်မှာဩဂတ်လဒုတိယဘက်ကစပြီးလုံခြုံရေးကြောင့်စတင်ကျောင်းတွေမှာကျောင်းတက်ရောက်နေကြတဲ့ကျောင်းသူကျောင်းသားတွေမရှိသလောက်နှဲပါနေတယ်လို့ဒေသခံတွေကတန်လွင် time သတင်းဌာနကိုပြောပါရယ်အသေးစိတ်ကိုတော့ခရစ်စတီနာကပြောပြထားပါရယ်ရှင်ရေးမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီရဲ့တောင်းတတွေဖြစ်တဲ့မြို့မရဲစခန်းပါဝင်စီပင်ယိုမြို့နယ်လဝကရုံးနဲ့အုပ်ချုပ်ရေးမှူးတွေကိုလက်နက်ကင်တော်လှန်ရေးအင်အားစုတွေကမကြာခဏတိုက်ခိုက်မှုတွေလှုံ့ဆော်နေတာဖြစ်ပါတယ်ရေးမြို့နယ်လဝကရုံးကိုရေးဘလူးဖွဲ့ကဩဂတ်လ3ရက်ကလာရောက်ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ဒုမြို့နယ်လဝကမှုအပါအဝင်3ဦးသေဆုံးပြီးနောက်ကျောင်းသားမိဘအများစုကကလေးတွေကိုကျောင်းမပို့တော့တာဖြစ်ပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးရေးမြို့ကန်တူကအခုလိုပဲပြောပါတယ်။ကျောင်းကပိတ်တော့မဟုတ်ဘူး။ကြောက်ပြီးတော့မတက်ရဲကြတာပေါ့။ဘူးဆိုရင်တပတ်ကျော်ပြီ။ဟောလာပေါ့ဒီလဝကရုံးဖြစ်စဉ်ပြီးကလေးကပေါ့ကျောင်းမတက်ကြတော့လား။ကျောင်းတက်တဲ့ကလေးကနည်းနည်းလေးပဲရှိတော့ဒီတိုင်းပေါ့နော်ဆယ်ကနေလောက်ပဲရှိတယ်ပေါ့ရွာလေးမှာလေအလူပဲကြားတယ်ဟုတ်ကဲ့ကြောင်းမတက်ရဲကြအောင်ပေါ့ကလေးမိဘတွေအကြောင်းမထသူသားသမီးတွေကြောင်းမပို့ရဲကြလို့စစ်ကောင်စီဟာပြီးခဲ့တဲ့ဩဂတ်လပထမအပတ်ကစပြီးပြည်သူတွေရဲ့လုံခြုံရေးတရားဥပဒေစိုးမိုးရေးနဲ့ရက်ရွာအေဂျင့်တည်ငြိမ်ရေးတို့အတွက်ဆိုပြီးရေးမြို့နယ်မှာဒေသန္တရအမိန့်ထုတ်ပြန်ထားသလိုမျိုးရင်းဖြတ်တန်းသွားလာမှုတွေကိုလည်းကန့်သတ်ထားပါတယ်စစ်ကောင်စီရဲ့တင်းကျပ်ထားတဲ့စီကံချက်တွေအပြင်လုံခြုံရေးအခြေအနေကြောင့်ကျောင်းတွေဖွင့်ထားပေမဲ့ကျောင်းတက်သူမရှိသလောက်နေပါနေပြီးစာတင်ကျောင်းတွေမှာစစ်တပ်မိသားစုအတိုင်းဝိုင်းကကျောင်းသားကျောင်းသူအနေငယ်သားကျောင်းလာတက်တယ်လို့ဒေသခံတူကပြောပါရယ်စစ်မတွေ့တော့ကလေးတွေကျောင်းတက်တာနည်းနည်းရှိတော့ကျောင်းတော့ပြည်တယ်ဟိုဟာစစ်တပ်ကကလေးတွေလာတက်တယ်ရွာကလေးတွေတော့တိတ်မတက်ဘူးဒီကိစ္စနဲ့ပတ်သက်ပြီးမွန်ပြည်နယ်ပညာရေးမှူးရုံးကိုဆက်သွယ်ပေးမယ်သက်ဆိုင်ရာခရိုင်နဲ့မြို့နယ်တို့ကပြောရေးဆိုခွင့်ရှိသူတွေကိုသာမေးမြန်းဖို့အကြောင်းပြန်ပါရယ်ဒါကြောင့်ရေးမြွနယ်အတွင်းကအစာတင်ကျောင်းဘဏ္ဍာကျောင်းဖွင့်လှစ်ထားပြီးကျောင်းတက်မဲ့ကလေးအခြေအနေဘလို့ရှိတယ်ဆိုတာတန်လွင်တိုင်းအနေနဲ့သိချာတီမပြူနိုင်သေးပါဘူးလက်ရှိမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကရေးမြွမှာလုံခြုံရေးတင်းကျပ်ထားသလိုမြို့ဝင်ထွက်တွေမှာလည်းပိတ်ဆို့ရှာဖွေစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့မြို့ကန်တွေစီကနေသိရပါတယ်ချင်းပြည်နယ်မင်းတပ်မြို့မှာအခြေခံစားသောက်ကုန်တွေဖြစ်တဲ့ဆန်ကိုစစ်ကောင်စီဘက်ကထိန်းချုပ်ကန့်သက်ထားပြီးကိုယ်ဝယ်ယူထားတဲ့ဆန်ကိုတော့စစ်နယ်မြေမှုရဲ့ခွင့်ပြုချက်ရမှသာစားခွင့်ရတဲ့အခြေအနေကိုရောက်နေတာကြောင့်ဒေသခံပြည်သူတွေအနေနဲ့စားနပ်ရိက္ခာအတွက်အခက်ကြုံနေကြရပြီလို့သိရပါတယ်။အကြောင်းဆိုကိုတော့ကိုရောဘက်ကစူးစီးတင်ဆက်ထားပါတယ်ရှင်။စေအုပ်ချုပ်ရေးကြီးငါခံထားရတဲ့မင်းတပ်မြို့မှာနေမိခံတက်ရင်ဖြစ်တဲ့ခလာရ2.4တက်ရင်ကနေ
สันนิโก้ทิ้งช่วงการตัดทับีมิวปอมาลลัสว่าสันเตยูยองชาขึ้นมาพิวรัดนิจจอชีลาบีพิบาร์เรดิลูเชนิมิวมาเหม็นจะมิวปอกาบาดายิสยาโรบงจีริกาอดีตตุเดนตาดีตาคันบิดุริซาตงผู้จวยสิเนมิมูเย่คุณพิวเชนเอมกุยไรปะคู่กูมิวกูสันวิตัวยาเวยูจายาเรลูเหม็นจะมิวดีตาคันจูกาพิบาร์เรโอ้ผู้ยังกูพิจารณาดีดีมา ผู้ป่าดาวันนี้กูทั่วโซบีมาที่มดุนเจคากุสุสังผู้จันโรจิเนียนิมุชิมาคนดองจาร์คนดองเดดายนิโรกาจิเนียนิฮวนนี่เนี่ยจันโรกูชัดจังอะไรคงจังอะไรมีความจูบีมาจันโรปะกุกูมาชาดอเวจาร์ดีจูดีอาเล่มุสิสิเน่ไปสันจูบีมาไปสันเชิงฮาบีมาเอากูมาดูเดไปสันเน่มีดาจูมีดาดูสิมีดาอะไรก็เนี่ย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 อะไรกูมามีดาจูเสียยกเจ้าเสียงตัวเลี้ยงอาชอบอีกคนนึงที่ผ่านเลยเนี่ยเดี๋ยวเราจะอีกไปอีกคนเลย ดิลูเวยูลาเรสันวิกูเลดิตาคันปีตุริทันลลลลลลเนพียงเวคุ้มชีจาวบุเส้นเนมีมุเยคุ้มพิวชนเอตินดูตินตาดิตาคันปีตุริทันจะล่ามาจะเองทองจะเองโนเนพียงเวคุ้มพิวราจังอ่ะแค่จงนี้ยาบีกูภาษาเนเวยูทาร์เรสังกูจังกูเองกูเตยูคุ้มชีเรชีเนยาวนี่เรลูตุกัสเซปิโอบาร์เรกูเวยพีเดสังกาโดมีดาจูมีอันยาตุลูซายาเดสโดกับปันเนตอีกกงเลมีดาจูเลชีเรตัวเจ้าฮันโซมีดาจูมีอันยาตุลูปีเนเนตุลู ความจริงเราคงสูงผิดพลาดไปไม่แน่เลยอันนี้อันนี้ไม่ใช่แต่อีกกว่าความจริงเด็กขามาแต่เราเรียนดูข่าวจากเด็กโอ้ยปีเด็กสันดอมมากก็ยังไม่ยอมในกุศลเราแต่ก็เราจะดูเรียนชี้เนี่ยเราช่วยเด็กพวกเรา ยังคุ้นเลยใช่ไหมเลยเหม็นจะมีดีตาคันวิหารซาเซียสามยาเปลี่ยนหนีบีปกคู่กูเป็นกาวิวสุสังทาร์เรสันวิโกปีตุลุทุ่นทันถ้ามันเพียงวิคุ้มพิวผู้สิ่งเนี่ยมีมูทันคุ้มพิวเช็ดจังคันหนีบี ยังได้เชิงที่เราคุ้มพิวเช็ดมาอย่างดีบุลุดีอาบาร์เลยปีเคเรโอโกลาสัมปังการอสิ่งของสิ่งจับเพื่อการเหม็นจะมีปอมาสันจะเอกูจังวิลีต้องตรงเนี่ยต้องยึดจ่ายยองชาปีเคบีเวยูตูริชิดลูงวิจิเอคเคจอมเวนัยตูริเลชิเรจ้วยปะคู่กูมิวกันเลยเวยูสุสังทาร์เรสันวิโกอเมียนซงเพียงวิคุ้มพิวสิเชนเอลูเหม็นจะดีตาคังกับพิบาร์เลย เสียนาเต็มวินาวสิ่งของสิ่งจับเพื่อนเนี่ยดีตาการกุยจับเพื่อสิ่งเดียวเหม็นจะดูจ้าใจเพื่อรีเปลี่ยนเปลี่ยนทันทันพิบวาเคบีสิ่งโอโชยมาเชลโลทบยันทาร์เรดีตาเล่พิบาร์เลยจิกูรู้สิ่งของสิ่งจับเพื่อนเหม็นจะมิวเนมาสันวิโกทิ้งช่วงกันตัดดาฮาสิ่งเดียวเหม็นจะจับเพื่อนทันสามยาวสีนัยผู้เพื่อรีเพื่อตบมิวเนยิ่งขาเพื่อเท่าทาร์เรพิบนัยเดลูกดีตาการวิกาพิบาร์เลยเหม็นจะมิวเนจวนพิบวาร์เรสิ่งปริประคาจังเท่าเนจิโตดีตาการปีต
နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မတော်မျိုးစီမရေဒီယိုကထုတ်လွှင့်ပေးနေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေစက်သွယ်မြင့်မြတ်ချက်တွေနဲ့ပတ်သက်ပြီးတော်တော်ရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ဂျင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မျိုးစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်တော်ရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကျေးဇူးပါတယ်ရှင်မျိုးစီမရေဒီယိုရဲ့ဒီကနေ့ညရဲ့သတင်းတွေကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီးကိုစိတ်နှပါကျန်းမာချမ်းသာပါစေလို့မျိုးစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေတဲ့မျိုးစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေရှင်